မင်္ဂလာပါရှင်ဒီနေ့မှာတော့ဆီယာမခင်ခင်ထွေးရဲ့စရေဝိုင်းဆိုတဲ့ဝတ္ထုတိုစာအုပ်လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ရှင်ကျမရဲ့စရေဝိုင်းကျမသည်1993ခုနှစ်မှာစာ၍ဝတ္ထုတိုများကိုရေးဖွဲ့ခဲ့ပါသည်2003ခုနှစ်မှာစာရေးသက်တမ်း10နှစ်ပြည့်ပြီးဖြတ်တန်းခဲ့သောရင်း10နှစ်တာကာလအတွင်းတွင်ကျမရေးဖွဲ့ခဲ့သောဝတ္ထုတိုအပုဒ်ပေါင်း50ကျော်ရှိခဲ့ပြီး1999ခုနှစ်တွင်ကျမ၏ပထမဆုံးဝတ္ထုတိုပေါင်းချုပ်ဖြစ်သည့်တနခါပွင့်ဝတ္ထုတိုများကိုအာမန်တစ္ဆပေးဦးညိုမှိုင်းကထုတ်ဝေခဲ့ပါသည်2002ခုနှစ်ရွှေအမြူတေမဂဇင်းအယ်ဒီတာချုပ်ဦးဝင်းငိမ့်မှရွှေအမြူတေမဂဇင်းတွင်ပါသောကျမ၏ဝတ္ထုတိုများကိုစုစည်း၍ဝတ္ထုတိုပေါင်းချုပ်ထုတ်ဝေရန်စီစဉ်ခဲ့ပါသည်ထိုစာအုပ်မှာကျမ၏ဒုတိယမြောက်ဝတ္ထုတိုပေါင်းချုပ်ဖြစ်ပြီးဖတ်စိန်ကွန်းတောင်ရွှေဝတ္ထုတိုများဟုကျမအမည်ပေးခဲ့ပါသည်ကျမ၏ဝတ္ထုတိုပေါင်းချုပ်စာအုပ်များမှာစာအုပ်ထဲတွင်ပါသောဝတ္ထုတစ်ပုဒ်ကိုကိုစားပြုအမည်မှဲ့ခေါ်ခြင်းမဟုတ်ပဲဝတ္ထုတိုများအားလုံးကိုစူးစီးသိမ်းကြုံ၍ကျမနှစ်သက်သောမြန်မာမှုနယ်ပယ်မှာကျေးလက်ကိုထက်ဟပ်သောအမည်တစ်ခုခုကိုတက်ခဲ့ခြင်းသာဖြစ်သည်ယခုကျမ၏တတိယမြောက်ဝတ္ထုတိုပေါင်းချုပ်စာအုပ်ကိုချမ်းမြေ့ရတနာစာပေမှဆရာဦးလှပိုင်ကထုတ်ဝေဖြစ်ခဲ့ရရင်လဲကျမနှစ်သက်သောမြန်မာမှုနယ်ပယ်မှာကျေးလက်ဆန်သောအမည်တစ်ခုကိုရွေးချယ်အမည်ပေးဖို့ခံစားမှုရှိလာခဲ့ပြန်ပါသည်ဒီဝတ္ထုတိုပေါင်းချုပ်အမည်ကိုတော့ကျမကစရေဝိုင်းဝတ္ထုတိုများဟုအမည်ပေးလိုက်ပါသည်စရေဝိုင်းဆိုသည်မှာအားလုံးသိကြသည့်အတိုင်းရှေးကမြန်မာလုံမငယ်တို့စင်ရင်ထုံးဖွဲ့လေးရှိခဲ့ကြသောသပင်ပုံစံတစ်မျိုးကိုခေါ်ခြင်းဖြစ်သည်နဖူးဆန်စာမှဦးကောင်းပတ်ပတ်လဲစဝိုင်းတတန်ရစ်ထားသောသပင်များကိုအောက်သို့အတန်းလိုက်ချတာကချအပေါ်သို့ဆုထုံးဖို့လှန်တင်တာကတင်ထားရသည်ကြားတွင်သပင်ပန်းကုန်းချောင်းကလေးပေါ်နေတတ်သည်ပန်းကုန်းညီမလှသည်စရေဝိုင်းပုံစံမှာအယိုးရှင်းဆုံးနှင့်အကျော်ရှင်းဆုံးဖြစ်ပြီးကလေးဆန်ခြင်းကိုပြသသည့်သဘောလေးဖြစ်သည်အသက်4-5နှစ်သမီးအရွယ်သပင်စာထားပြီးဆိုကြတဲ့ကစရေဝိုင်းပုံကိုစတင်ထားတတ်ကြသည်မှာရှေးမြမာတို့ဓလေပင်ဖြစ်သည်ဆက်ကြောသက်အရွယ်ရောက်လာရင်တော့သပင်ကိုအုပ်လုံးသိမ့်ပြီးစတုံးစတောက်စသဖြင့်အလှအပအစင်တန်စာတွေစိတ်ကြိုက်ပြုပြင်ကြတော့သည်ကျမငယ်ငယ်ကရွာမှာနေခဲ့ရ၍ရွာကမိကြီးဖကြီးများ၏ဆန္ဒအရာနပန်းဆိုင်ကလေးတစ်ဖက်တစ်ချက်ချထားခဲ့ရတာကိုတတိယမိပါသည်ချိုးဆောင်တစ်ဖက်တစ်ချက်စံစားရှိရှိချကပန်းစီကျိုးကလေးနှင့်ချီထားရသည့်စံစုဖားလျကလေးဖြစ်သည်အဘာတို့ကနောက်ချီကန်ရုပ်ကလေးနဲ့တူလိုက်တာဟုပြောတတ်ကြပါသည်ကျမတငယ်ချင်းညပူတို့များစုတို့ကတော့နပန်းဆန်မဟုတ်ပဲကြောက်ကွက်ကလေးများနှင့်ဖြစ်သည်ကျမအရွယ်ကလေးရောက်လာတော့ဘူးပွင့်ကလေးလိုငိုက်ကြနေသည့်စက်တောင်စီကလေးထုံခဲ့ရသည်နှစ်ဖူးဆက်အထိစပင်ကိုကိုက်ချထားပြီးအတူချထားသည့်စရေဝိုင်းကလေးကိုစက်တောင်စီကြသူတွေလည်းရှိသည်ကျမစပင်တွေတန်လာသည့်အခါမှာတော့စရေဝိုင်းပီပီကလေးထုံနိုင်ခဲ့သည်ကျမငယ်ငယ်ကစရေဝိုင်းကလေးနှင့်အတော်ကြာကြာနေခဲ့ရဘူးသည်စရေဝိုင်းထားလျင်ငါမီးကိုတလားတစ်ချက်မဖို့ပေးမည်ဟုဆိုခဲ့သောအဘကြောင့်ဖြစ်သည်ကျမချစ်သောအဘမိမိ၏အဖေကကျမကိုရွာမှစရေဝိုင်းကလေးညှက်ပေးလိုက်တိုင်းမြို့ချောင်းကိုရောက်လျင်ကျမငိုကြွေးရမည်ဖြစ်သည်မြို့ချောင်းမှတငယ်ချင်းတွေကကျမကိုလှောင်ချပြောင်ချသဖြင့်ကျမရှက်၍ငိုမိခဲ့ခြင်းပင်ဖြစ်သည်ကျမကငိုလျင်မိမိကစရေဝိုင်းကလေးကိုဖျက်၍မြို့ကတငယ်ချင်းတွေလိုဘိုကေပါပါကလေးပြညှပ်ပေးတတ်သည်မိချောင်းပိတ်ရရွာပြန်ရင်တော့အဘကကျမကိုစီးပြီးစရေဝိုင်းပြန်ညှပ်ပေးပြန်သည်ကျောင်းဖွင့်ချိန်မြို့ပြန်ရောက်၍တငယ်ချင်းများကပြောင်ကြလျင်ကျမငိုရစမြဲဖြစ်၏မိမိကလည်းဘိုကေပါပြန်ညှပ်ပေးရစမြဲဖြစ်၏သို့သောရွာကိုရောက်တိုင်းကျမမှာစရေဝိုင်းပြန်ဖြစ်ရစမြဲဖြစ်သည်ဘိုကေနှင့်စရေဝိုင်းတကြောစီဤသို့ဖြင့်ငယ်ဘဝတစ်လျှောက်လုံးကျမဦးကောင်းပေါ်ကစရေဝိုင်းကလေးမှာငုတ်ချီပေါ်ချီဖြင့်စခန်းသွားခဲ့ရပါသည်ယခုအချိန်တွင်ဒီအကြောင်းအရာကိုပြန်တွေးမိတိုင်းကျမရှင်မှာလွမ်းလွမ်းဆွတ်ဆွတ်ခံစားနေရသည်ရှေးဆန်သောမြမပီတာသောကျေးလက်စရိုက်ကိုမျက်နှိုးခုံမင်သောအဖကိုကျမပိုပြီးလေးစားတမိုးထားမိလာသလိုစရေဝိုင်းကလေးနှင့်ဘဝကိုပိုပြီးနှမျောတသားရှိခဲ့ရသည်ဒီအချိန်မှာကျမ၏ကလေးဘဝတွေပြန်မရနိုင်တော့သလို
ကျမဦးကောင်းပေါ်ကစရဝိုင်းကလေးတင်ထားဖို့လည်းမဖြစ်နိုင်တော့ပြီဒါကြောင့်လဲစရဝိုင်းကိုကျမပို့ပြီးမျက်နှိုးတံပိုးထားမိလေသလားမပြောတတ်ပါကျမရင်ထဲတွင်ဒီခံစားချက်ကလေးစီးဝင်လာခဲ့ပြီးကျမ၏ဝတ္ထုတို့ဖောင်းချုပ်ကိုစရဝိုင်းဝတ္ထုတို့များဟုအမည်ပေးလိုက်ရပါသည်ကျမ၏ဝတ္ထုတို့ရေးသက်10နှစ်အတွင်းဝတ္ထုတို့ကလေးများသည်တကယ်တော့စရဝိုင်းထားစာအရွယ်ကလေးပဲဟုကျမတင်စားလိုက်ခြင်းလဲပါပါသည်ကျမဝတ္ထုတို့ကလေးများသည်အုပ်လုံးမသိမ်းရသေးပါတစ်ပတ်ရှိုစတုံးနှစ်ပတ်ရှိုစတုံးမထုံရသေးပါထိုမှတဆင့်လှပခံရသောဘီကြော့ပတ်စတုံးပြားအောင်ပုံဘီဟိုက်စတုံးပြားပါဆန်စတုံးများထုံဖို့အထိအလန်းမမီသေးပါယခုအခါတွင်မြမဆန်သောစရဝိုင်းသပင်ပုံစံကိုဈေးလက်တော်ရွာများ၌ရှာရှာပပသာတွေ့မြင်နိုင်ပါသည်ကျမ၏ဝတ္ထုတို့တော်တော်များများသည်လည်းအညာဈေးလက်ခံစားမှုကိုအခြေခံရေးဖွဲ့သောဝတ္ထုတို့များသာဖြစ်သည်ဒါကြောင့်လဲကျမ၏ဝတ္ထုတို့ပေါင်းချုပ်ကိုစရဝိုင်းဝတ္ထုတို့များဟုအမည်ပေးလိုက်ရခြင်းကိုနားလည်ပေးကြလိမ့်မည်ဟုကျမယုံကြည်မိပါသည်ဒီဝတ္ထုတို့ပေါင်းချုပ်ကလေးအတွက်ကျေးဇူးတင်စကားကိုကျမဆိုချင်ပါသေးသည်ဝတ္ထုတို့များကိုစူးစီးထုတ်ဝေဖြစ်ဖို့စီစဉ်တွန်းအားပေးခဲ့သောချမ်းမြေ့ရတနာစာပေမှဆရာကြီးဦးလာပိုင်ဝတ္ထုတို့များကိုစီစစ်ရွေးချယ်ဖော်ပြပေးခဲ့သောမဂ္ဂဇင်းအက်ဒီတာများနှင့်တကွစာဖတ်ပရိသတ်များအားလုံးကိုကျမလေးစားစွာကျေးဇူးဥပကာရတင်ရှိပါကြောင်းဖော်ပြအပ်ပါသည်။ဘာအိုကျမတို့အိမ်ရဲ့အရှိမျက်နှာစာဇားအောင်မှာကိုပြစ်တစ်ချက်ခင်းထားသည်။အုံးပင်နှစ်ပင်ရဲ့အလက်တွေကဇောင်းပေါ်မှာဖြာချနေတာမို့စိမ့်မြကြည်လင်တဲ့နေရာလေးပါ။အဲ့ဒီကိုပြစ်ပေါ်မှာဖြင့်တပတ်ကြီးကောင်းအောင်ပြီးတမြင်ခွေထိုင်နေတတ်တဲ့ဘာကိုအမြဲလိုတွေ့ရတတ်ပါသည်။ဘာဟာဥပရိယုတ်အလွန်ကောင်းမွန်တဲ့မြမအဖိုးကြီးတစ်ယောက်ဖြစ်သည်။ကော့ပြန်နေတဲ့မျက်ခုံးမွေးဖြူဖြူကြီးနှစ်သွဲဟာမျက်ခွန်ထက်မှထင်းကနေမြင်ရသည်။အသက်အရွယ်အိုမင်းလာပြီးမဲ့အသားအရည်ကဝင်ဝနေသလိုနှကန်းထူပြပြဟာလည်းရဲဆိုနေစေပါနှကန်းမွေးပတိုင်းမွေးမထားတဲ့ဘာရဲ့မျက်နှာပြင်ဟာပကတိတန်ရှင်းနေသည်ထောင်ထောင်မောင်းမောင်းနဲ့ကျမဖြက်လက်သည့်ဘာဟာအလွန်စိတ်အားထက်သန်သူတစ်ယောက်လည်းဖြစ်သည်ဘာဟာမာနာကြီးပြီးဆွေကုံမျိုးကုံကိုအလွန်ယူတတ်သူပါကျမတို့မိတွေကိုမကြာခဏပြောလေးရှိတဲ့ဘာရဲ့စကားကတော့ဘာတို့မျိုးတွေကဘယ်တော့မှအောက်တမကြဘူးအစင်အဆက်ရွာကိုအုပ်ချုပ်ခဲ့ကြတဲ့တကြီးမျိုးတွေပေါ့ကွာမဟုတ်မခံတတ်တိရှိတဲ့အမျိုးသူများလက်တလုံးကြောသွားရင်ထမင်းအောင်မစားနိုင်တဲ့အမျိုးဘာဟာစိတ်ထက်တယ်အကင်းပါတယ်မညံကောင်းပြီးစကားအရာလဲကျွဲတယ်တစ်ချိန်လုံးကရွာမှာဘာဟာမင်္ဂလာစကားပြောအလွန်နာမည်ရဆိုပဲဘာမင်္ဂလာစကားပြောကောင်းတာကိုကျမတို့မကြားမမီလိုက်ရပေမဲ့မိတွေကိုပုံပြင်ဆက်နိပတ်တော်တွေပြောပြတဲ့နေရာမှာတော့တိတ်ကောင်းတယ်ဘာနာမှာဝိုင်းပြီးကျမတို့ကဘာကိုအမြဲပုံပြောခိုင်းတာပေါ့ဘာရဲ့ပုံမြင်တွေကိုစိတ်ဝင်တစားနားထောင်ရင်စားဖို့အိပ်ဖို့ကိုတော့တတိမရဘူးအဲ့ဒါလို့ပြောပြတိုင်းဘာနောက်ဆုံးမှာတွေးတောက်ကြီးမျိုးဆိုသူတွေနဲ့နှီးကုန်းတက်လေးရှိတယ်မြင်းချံမြောက်လက်နေမှာတွေးတောက်ကြီးဆိုတာနည်းနည်းရမဟုတ်ဘူးကွာလက်မောင်းတွေးကိုဖောက်တောက်ပြီးဘေးရင်တစ္ဆာတော်ခံခဲ့တဲ့ဘာတို့ရဲ့ဘိုးတွေတွေးတောက်ကြီးဆိုတဲ့နာမည်နဲ့12ရွာအုပ်ချုပ်ခဲ့တာပေါ့ကျမတို့ကဘိုးမမီဘာ့ကိုမှီသူတွေလေကျမတို့မှီတဲ့အဖာတော်ဒီလောက်မှန်ရှိတာဘိုးဆိုရင်ဆိုတဲ့စိတ်ကူးနဲ့မှန်းဆကြည့်ကြတယ်ကျမတို့မတိလိုက်ရတဲ့ဘာရင်ကြီးတော့နောင်တော်တွေအကြောင်းပြောပြတိုင်းကျမတို့တအံ့တော်ဖြစ်ခဲ့ရတယ်ဘာဟာသူ့မျိုးရိုးနဲ့ပတ်သက်ပြီးစံဖန်ခုံယူတတ်တယ်လို့ကျမတို့မောင်နှမတွေကိုလည်းခုံယူတက်ဖို့စီယုံခဲ့တယ်ကျမတို့ဟာဘာရဲ့အမျိုးမှန်တွေကြားမှာကြီးပြင်းခဲ့ရသူတွေပေါ့လေလက်ဦးစရာမြေထိုက်စွာပုပ္ပစရိယာမိနဲ့ဖားလို့ဆိုထားပေမဲ့ကျမတို့မောင်နှမ6ယောက်စလုံးအတွက်တော့ဘာလက်ဦးစရာလို့ပြောရမှာပဲငယ်စဉ်ကလေးဘဝကိုမှတ်မိစအရွယ်ကတည်းကဘာရဲ့ဆုံးမစကားတွင်တင်လမ်းပြမှုများနဲ့အတူနေထိုင်ခဲ့တဲ့ဘာရဲ့အမှုအကျင့်စဉ်းစားတွေးခေါ်ဉာဏ်တွေဟာကျမတို့အတွက်အလွန်အတူယူစရာကောင်းပါတယ်တခါဘာကိုလူတစ်ယောက်လာမေးတဲ့အကြောင်းပြောပြတော့ဘာကဘိုးကန်သားလို့မေးတာလားဥကန်သားလို့မေးတာလားကိုကန်သားလို့မေးတာလားထို့သူပြောတတ်တယ်သူ့နာမည်အခေါ်အဝေါ်ကိုဖမ်းပြီးဘသူဆိုတာခမန်းရအောင်လို့တယ်လေ
ကျမတို့ဆုံးမတဲ့ဘာရဲ့စကားလေးတွေဟာမှတ်သားနာယူဖို့အင်မတန်ကောင်းပါတယ်မင်းတို့3ယောက်ကဖားတော့မဖြစ်စေနဲ့ဟိထို့သူဆိုလိုက်သည့်အခါညီတွေက3ယောက်ကဖားဆိုတာဘာကိုပြောချင်တာလဲဗျဘာဟာထူထဲရဲဆိုနေတဲ့နှကန်းအစုံကိုမိန်ကြီးပြုံးတယ်ဘာဟာလေးလေးနက်နက်စကားဆိုချင်တိုင်းအဲ့တလို့ပြုံးတတ်တယ်3ယောက်ကဖားများဘလို့ပဲတုံးမော်တင်တင်3ယောက်ပဲပြန်ဝင်တာငါမြည်ရဲ့ဘာကဤသို့ဆိုသည်ကျမတို့ပညာစူးစမ်းဖို့စုံမတာတော့ဘာကအမြောက်အပင်လေးနဲ့မင်းတို့တိတ်ကန်ကောင်းတယ်ခေတ်ကာလာကောင်းတဲ့ကြုံတော့ပညာကိုအေးအေးဆေးဆေးသင်ခွင့်ရတာပေါ့စာပညာတတ်ခြင်းကလူကိုအထက်တန်းကျစေခြင်းတစ်မျိုးပဲကွပညာတတ်ရင်လူအောင်မကြဘူးအရာရာကိုတွေးတောဆင်ခြင်နိုင်တဲ့အုံနောက်ရှိလာမယ်ဘဝကိုမြင့်တက်တက်မြင့်အောင်ရှောက်လှမ်းနိုင်မယ်နဲတဲ့ပါရမီတွေလားကွာမှတ်ထားကြငါမိတို့မင်းတို့ဟာတွေးတောက်ကြီးမျိုးတွေကွဘယ်တော့မှအောက်တက်မကျစေရဘူးကျမတို့အကြီး3ယောက်10တန်းအောင်လို့တက္ကသိုလ်ဆက်တက်ကြတော့ဂုံအယူဆုံးနဲ့အားအပေးဆုံးသူဟာဘာနဲ့တည်သမျှလူတွေရွာကလာသမျှလူတွေအားလုံးကိုဘာကသူမီ3ယောက်အကြောင်းနဲ့ဧကန်တယ်ကျမတို့စာချက်တန်တွေကိုနားဆင်ပြီးပြန်ပြောကျမတို့စာချက်တန်တွေကိုနားဆွင့်ပြီးပြန်ပြောတတ်တယ်တခါမှရွာကတူဘာကြီးချော့အိမ်ကိုရောက်လာတယ်မောမောပန်းပန်းနဲ့အထုပ်ကြီးပေးချပြီးဘာကိုနှုတ်ဆက်တယ်ဘိုက်ကန်နေကောင်းလားကောင်းပါမောင်ရမင်းလာတာဘာကိစ္စနဲ့လဲကွဖုန်းကြီးကမီးဆက်ဝယ်ဖို့စုံစမ်းခိုင်းလို့ပါဟေးမီးဆက်ဟုတ်လားငါမီးတွေစာကြတဲ့အထဲမှာတော့လျှက်စစ်မီးလုံးတွေအကြောင်းပါတယ်ကွသူတို့ဘွဲရရင်လျှက်စစ်မီးလုံးတွေလောက်ခိုင်းပြီးမင်းတို့ရွာလာဆင်ပေးအောင်မယ်ဘာစကားကြတော့ကျမတို့ရီမိကြသည်ရီသားရီကြတာပါကျမတို့စိတ်မကောင်းဘူးဘာရဲ့မျောလင်းချက်အပေါ်ကျမတို့မလုံးမလဲဖြစ်ကြရတယ်ကျမတို့လည်းကြောင်းတက်ရစာချက်ရနဲ့ဘာနာကိုမကန့်နိုင်ကြတော့ဘူးကျမတို့တွေနဲ့စကားလက်ဆောင်ကြချိန်မရှိတလောက်ဖြစ်လာတယ်ကိုပြစ်ပေါ်မှာတယောက်တည်းငူငူကြီးထိုင်နေရှာတဲ့ဘာကိုကျမတိတ်တနာမိတယ်ဟိုတော့ကကျမတို့ကိုစကားတွေအများကြီးပြောခဲ့တဲ့ဘာဟာအခုတော့ကျမတို့စာချက်တန်တွေကိုနားထောင်သူဖြစ်လာခဲ့တယ်ကျမတို့မြည်တွေစာချက်တန်အောက်မှာဘာရဲ့အမျိုးမှန်စကားတွေလျော့ပါလာခဲ့တယ်မြည်တွေရဲ့စာအုပ်ထဲကလောကဓာတ်အကြောင်းတွေဘာရဲ့တွေးတောက်ကြီးမျိုးကွာဆိုတဲ့အကြောင်းအရာတွေနေရာမှာအစားထိုးနေရာယူလာတယ်အင်ကိုလာသမျှဧည့်သည်တွေဟာဘာရဲ့မြည်တွေပညာရေးအကြောင်းနားထောင်ရတော့တာပေါ့ဘာဟာအစွဲတစ်ခုကိုယုံကြည်စွာဆုနှစ်သူလည်းဖြစ်တယ်ဘာရဲ့သားသမီးအားလုံးထဲမှာမိမိကစီးပွားရေးအတောင်တင်ဆုံးမှာအစာအသောက်အနေအထိုင်ချောင်းလေလို့ဘာကကျမတို့နဲ့လာနေတာမဟုတ်ဘူးတဲ့ကျမတို့မိသားစုကမန္တလေးမှာနေတာမို့အတူလာနေခြင်းဖြစ်တာလို့ပြောတယ်အသက်ကလေးရတဲ့ရှည်စီလိုမန်းတောင်ရိပ်ကိုမန္တလေးကမင်းနေပြီတော့ကွအခုထိကျုံမြို့ယုံအထင်အရှားရှိသေးတယ်ထီရိတ်နန်းရိတ်အဲ့ဒီအငွေတွေမှာနေရတာကိုကကန်ထူးလို့ပဲငါမန္တလေးမှာပဲတည်တဲ့ထိနေမယ်ကျမတို့ထက်ဘာဟာမန္တလေးကိုချစ်တယ်ဆွဲလန်းတယ်ဘလောက်ထိဆွဲလန်းတယ်လဲဆိုရင်ဘာနဲ့မိမိစကားများတော့ဘာကစိတ်ဆိုးပြီးရွာပြန်သွားဘူးတယ်စကားများရတာကလည်းသူမီးအကြီးနဲ့ပတ်သက်လို့ပါအကိုကလမ်းထဲကရွယ်တူကောင်လေးတယောက်နဲ့ရန်ဖြစ်တယ်မိမိကတွားဆွဲရင်မိဘချင်းစကားဆက်များကြတာပေါ့လေမိမိကစကားနဲ့ရန်ဆဲပြန်လာပြီးမဲ့မိမကြီးကစကားတခွန်းအထွန်းတက်လိုက်တယ်အလကားနေရင်သွေးနှစ်ထင်ရောက်နေတဲ့ဟာတွေဘလို့အမျိုးအစားတွေဖြစ်ဖြစ်တို့ကတော့အထင်မကြီးဘူးဟဲ့ဒါကိုကြားလိုက်တဲ့ဘာဟာတောင်မွေးဆွဲရင်အိမ်ရှိထွက်တော့တာပဲဟေးတတိရှိရင်ရှင်ကျင်တာရှင်လိုက်စမ်းနှစ်ထင်ရောက်နေတဲ့သွေးဘလောက်နီးတလဲဆိုတာပြလိုက်စမ်းပဲထွက်ခဲ့ကြဘာညာနဲ့ထွက်ရန်တော့တအိမ်သားလုံးဘောက်ကိုထွက်ဆွဲရတာပေါ့ကျမတို့လက်ထဲမှာကန်လန်းနဲ့ပါလာတဲ့ဘာဟာအံ့ဩစရာကောင်းလောက်အောင်တတ်မှနေခဲ့တယ်ဘာဟာမကြိမ်မနှက်နဲ့အန်ကိုတင်းနေအောင်ကြိတ်ထားတယ်ဘာလက်ထဲကတောင်မွေးကိုဆွဲယူလို့လည်းမရခဲ့ဘူးသူပြောချင်တလောက်မပြောလိုက်ရတော့ဘာဟာမေမေကိုဆက်ရမ်းတာပေါ့နိုင်အောင်မပြောရကောင်းလားအညံ့ခံခဲ့ရကောင်းလားဆိုပြီးစကားများကြတယ်မေမေကပြန်អော်တော့ဘာကစိတ်ဆိုးပြီးရွာပြန်သွားတယ်ဖေဖေရွာကိုပြန်ပြီးချော့မော့ခေါ်တယ်မလိုက်ဘူးမေမေကိုယ်တိုင်ကျမနဲ့နောက်တစ်ခေါက်သွားခေါ်တယ်ဒါလည်းမလိုက်ပြန်ဘူးအဲကြမှာဘာပြန်လာတယ်လဲဆိုရင်အပြင်းဖြာတော့မှအရေးပေါ်ပြန်လာတာဘာပြန်လာတဲ့နေ့ကိုကျမမှတ်မိပါသေးတယ်ဘာရဲ့သူတွေကဘာ
ဘာကိုပွေပြီးအိမ်ထဲဝင်လာတော့ဘာတတိလက်နေတာဘာရဲ့တကူလုံးလဲချစ်ချစ်တောက်ပူလို့ကျမတို့လည်းဆရာဝန်ကိုချက်ချင်းပြေးပင့်စေးထိုးစေးသွင်းအားချင်းကူကြတာပေါ့ရက်တစ်ပတ်လောက်နေတော့ဘာနလန်ထလာတယ်ကျဆွတ်ပြုတ်ရည်လေးစံပြုတ်လေးတောက်လာနိုင်တယ်တဖြည်းဖြည်းနဲ့ဘာမျက်နှာပြန်ကြည့်လင်းလာတယ်ဘာလဲစဖြားဖြားချင်းစေးတောက်ပါတယ်မရဘူးကွအပြင်းဖြားလာတော့ဘာလဲကြောက်လာတယ်တရားမှာကိုကြောက်တာမဟုတ်ဘူးနော်ဘာဆုံးဖြတ်ချက်ချထားတဲ့မန္တလေးမှာမတရားမှာကိုကြောက်တာဒါကြောင့်ဆွေမျိုးတွေတားတဲ့ကြားမန္တလေးကိုဇွတ်ပြန်လာတာလမ်းမှာမသိဘူးဘာအားတင်းလာတာကွမန္တလေးကိုဝင်တော့မှဘာစိတ်လျှော့ချလိုက်တာမသေးကောင်းမပြောက်ကောင်းဘာတယောက်စိတ်ကြီးပုံတွေလေကျမတို့မှာငိုအားထက်ရီအားတန်ရတော့မလို့ခလေးဆိုးကြီးဘာကိုအချစ်ပို့ခဲ့ရတာပေါ့အဲ့လောက်ထိအဘမန္တလေးကိုဆွဲတာကျမတို့ကြောင်းပြီးလို့ဘွဲအတီးတီးရကြတော့ဘာမေးတယ်မင်းတို့ဘွဲရပြီဘာဆက်လုပ်ကြမလဲဘာကိုပြောပြကြစမ်းဘာရဲ့စိတ်အားတန်နေတဲ့မျက်နှာကြီးကိုကျမတို့ဘယ်တော့မှမေးလို့ရမှာမဟုတ်ပါဘူးအဲ့ဒါလို့ဘာမေးတော့ငငယ်တုန်းကကျမတို့ရွတ်ဆိုခဲ့မှုတဲ့ကြပြလေးကိုတတိယမိတယ်လူလေးကြည့်လိုက်ရင်ဘာလုပ်မယ်မေမေးရင်ကွယ်ဆိုတဲ့ကြပြလေးကိုပါဘာစိတ်ကျေနပ်အောင်တယောက်တစ်မျိုးစီအဖြေပေးလိုက်ရပေမဲ့ကျမတို့အဖြေတွေအတိုင်းဖြစ်မလာကြပါဘူးအကူကြီးကဖေဖေရဲ့အလုပ်ကိုဆက်လုပ်တယ်အကူလက်ကအယောင်အဝယ်လုပ်တယ်ကျမကတော့မူလာတန်းပြဆရာမလေးပေါ့တကယ်တမ်းចောင်းသူចောင်းသားဘဝကိုဆွန့်လွတ်ပြီးအပြင်လောကကိုထိုးဖောက်ဝင်ရောက်ကြည့်ကမှကြော်ဖြတ်ခဲ့ရတဲ့အခက်အခဲတွေရင်ဆိုင်ရတဲ့ပြဿနာတွေကိုကျမတို့သိလာရတယ်အကူကြီးကလုပ်ငန်းတွေမကောင်းတော့တဲ့အကြောင်းအကူအလက်ကအယောင်အဝယ်တွေစကားမပီတဲ့သူတွေကိုမထိုးဖောက်နိုင်တဲ့အကြောင်းကျမကကလေးတွေရဲ့အနာဂတ်အကြောင်းဘာကွယ်ရမှာပြောဖြစ်ကြတယ်။ဘာရှိမှာတော့ကျမတို့ကတကယ်ကိုလူစွမ်းကောင်းကြီးတွေလို့အိုက်တင်အပြည့်နဲ့ပေါ့လေ။ကျမတို့ရဲ့ဟန်ဆောင်မှုတွေကိုဘာမသိရှာပါဘူး။ဘာကအကင်းပါပေမဲ့အိုရှာပြီလေ။ဘာရဲ့မျက်လုံးတွေနားတွေလည်းအိုကြပြီပေါ့။ဒါပေမဲ့ဘာစိတ်မကြဘူး။ကျမရဲ့အောက်ကအငယ်3ယောက်ကိုသူ့မျိုးရိုးအကြောင်းကျမတို့လိုပညာတတ်အောင်ကြိုးစားဖို့အကြောင်းတွေကိုပြောဟောဆုံးမနေတော့မယ်။တညမှာတော့ဘာကကောက်ကငင်ကာနဲ့ပဲမင်းတို့မီးလုံးတွေမလောက်ကြသေးဘူးလားငါရွာကိုဂတိပေးထားတာကွအဲ့ဒါစူးစမ်းကြအောင်ဤတို့ပြောသည်ကျမတို့လည်းတယောက်မျက်နှာကိုတယောက်လှမ်းကြည့်ကြရင်းနဲ့မျက်ရည်တွေလဲလာတယ်ဘာကိုဘလို့နှစ်သိရမလဲဆိုတော့စကားစကိုရှာနေစဲမှာပဲလျှက်စစ်မီးတွေပြတ်တောက်သွားတယ်ကျမတို့ဘာကိုအပြေမပေးလိုက်မိဘူးလေတနေ့မှာကျမတို့အိမ်ရွှေ့ပြောင်းရဖို့အကြောင်းပေါ်လာတယ်။အနှစ်20ကျော်နေလာခဲ့ရတဲ့ကျမတို့နေရာကိုအရန်ပဲတွေ့တာနေမိပြီ။တစ်ပင်ပန်းမှန်တွေနဲ့စူပြေနေတဲ့ကျမတို့ခြံလေးကိုကြည့်ပြီးစိတ်မကောင်းဘူး။ဘာထိုင်နေကြကုပစ်ကလေးကိုမြင်လိုက်ရတော့ကျမမျက်ရည်ကျလာတယ်။ဘယ်တတ်နိုင်မလဲ။ကျမတို့ရွှေ့ဖို့ပြောင်းဖို့စီစဉ်ရတော့တာပေါ့။ဘာမသိအောင်လှုပ်ရှားကြပေမဲ့ဘာကတိဖြစ်အောင်တည်သွားတယ်။ဘယ်ရွှေ့ကြမလို့လဲဟာနင်တို့တွေကဟိုလေဒီထက်အေးဆေးတဲ့နေရာကိုပေါ့ဗါရဲ့အိုဗျာဒီမှာဘာပူနေလို့လဲမန္တလေးမှာပဲငါကနေမှာနင်တို့ရွှေ့ချင်းရွှေ့ကြဟိုးဘာလဲမန္တလေးတော့မန္တလေးပါပဲဗါရဲ့ကျမတို့မှာပစ္စည်းတွေတဲကြပြောင်းချဖို့အရေးကမခက်ခဲပဲဘာကိုနားချဖို့ခက်ခဲလာတယ်အကျိုးအကြောင်းကိုဘာသဘောပေါက်အောင်ရှင်းပြပြီးအတော်ကြီးကိုနားချယူရတယ်။ဒါပေမဲ့ဘာကအစာကြီးပုံတော့မရဘူး။အသက်80ကျော်လာတော့လေဘာရဲ့သွေးတောက်ကြီးမျိုးဆိုတဲ့သွေးတွေကလည်းမဆူပွက်နိုင်တော့ပါဘူး။ကျမတို့နဲ့အတူနေရာတစ်ကိုလိုက်ခဲ့ရရှာတယ်။နေရာတစ်မှာဘာမပြောရှာဘူး။ကျမတို့သိတာပေါ့။ကျမတို့မှာလောလောဆယ်ဘာထိုင်ဖို့ကုပစ်ကလေးတစ်ချက်တောင်ခင်းမပေးနိုင်သေးဘူး။အုံပင်ကလေးတွေလည်းမဆိုင်နိုင်သေးဘူး။စိတ်ပတိကိုတကြားကြောက်စိတ်ရင်ဖျားခန့်အတွန်းကန့်ထားတဲ့အဖီလေးအောက်မှာပဲဘာထိုင်နေတတ်တယ်။အလုပ်တွေများနေလို့မီးတွေကလည်းဘာနောက်မကတ်နိုင်ကြဘူး။မျက်ခုံးမွေးဖြူဖြူကြီးနှစ်သွဲကိုတွန့်ချိုးထားတဲ့ဘာရဲ့မကြေမနက်မျက်နှာကြီးကိုပဲမြင်နေရတယ်။စကားသိပ်ပြောချင်နေတဲ့ဘာဟာဘာစကားမှသိပ်မပြောတော့ဘူး။ကျမတို့ကိုလျှက်စစ်မီလုံးတွေလှုပ်ဖို့လည်းမတိုက်တွန်းတော့ဘူး။ကျမကတော့ထူထဲရဲဆိုနေတဲ့ဘာရဲ့နှကန်းနှလွာကြားကထွက်လာမဲ့စကားတွေကိုကြောက်ရွံ့စွာစောင့်စားနေမိတယ်။ဒါပေမဲ့ဘာဟာခတ်တူတူတောင်မပြောတော့ဘူး။တကယ်တော့ဘာဟာမျက်စိလုံးလုံးကွဲသွားတယ်လို့လည်းဖြစ်သွားပြီမဟုတ်လား။ကျ
ဆက်လက်ပြီးတော့သမီးကလေးဆိုတဲ့ဝတ္ထုတို့ကိုဖတ်ပြပေးပါမယ်ရှင်။ကျမငိုချင်နေမိတယ်။ရှင်ထဲမှာတင်းကျပ်ပိတ်လောင်ထားရတဲ့ဝေဒနာတစ်ခုနဲ့ငိုချင်တယ်။ငိုတယ်ဆိုတာမျက်ရည်ကျမှလား။မျက်ရည်မကျဘဲငိုချင်နေမှုကအခမ်းရခက်လာတယ်။ထိုင်နေရင်လည်းငိုချင်တယ်။လမ်းလျှောက်ရင်လည်းငိုချင်တယ်။အိုးဘာပဲလုပ်လို့ကျမငိုချင်တယ်။သို့တော့မျက်ရည်မကျပါ။လေချောင်းဝရင်ခန်းစားချက်တို့ဖြင့်တစ်ဆုပ်နာကျင်နေတယ်။နှလုံးသားကတော့ပေါက်ပြဲကွဲအပ်နေမှတေးကြတယ်။စောက်တီရမဲ့စွာစာရွက်တွေပေါ်မှာမရေမရာသောပုံတွေရေးချစ်နေမိတယ်။ထိုပုံတွေကကျမအတွက်နမိတ်ပုံများဖြစ်မလာခြင်းကိုတော့ကြည်ကွဲရတယ်။ရှင်တွဲမှခန်းစားချက်တို့ကိုလျှို့ဝှက်သိမ်းဆည်းထားခဲ့ရတဲ့မိန်းကလေးတစ်ယောက်အတွက်မျှော်လင့်ချက်ဆိုတာဘာလဲ။ဘာမှလဲ။တူဦးတီသောသမီးဘဝ၏အထီးကျန်ဆန်မှုနှလုံးသား၏ခံစားချက်များစာရွက်များကိုအပိုင်းပိုင်းစုပ်ဖြဲလုံးချေကနေရန်စီသို့ပြစ်ပေါက်လိုက်တယ်။သမီးထမင်းစားတော့မလား။အခန်းထဲဝင်လာတော့မိမိကိုနာကျင်စွာလှမ်းကြည့်ပြီးနှက်ခမ်းကိုပြီးကိုက်ထားလိုက်တယ်။မိမိကကျမကိုဂယုမဆိုင်သလိုနဲ့မစားရသေးဘူးမဟုတ်လား။လာလေမိမိတို့အတူစားရအောင်။ကျမခေါင်းကိုခါရမ်းပြစ်လိုက်တယ်။မိမိကိုစကားတစ်လုံးမှမပြောဟုလဲဆုံးဖြတ်ထားတယ်။သမီးပြင်းနေပြီမဟုတ်လား။မိမိုးသူတို့အိမ်ကိုမိမိနဲ့တွားလဲကြမယ်လေ။ကျမမျက်လုံးအကြည့်ကိုနေရန်ပေါ်မှနှင်းစီပွင့်ချက်ကြီးစီသို့ပို့ပြစ်လိုက်တယ်။ကျမဘယ်ကိုမှမတွားချင်ပါမိမိ။နှင်းစီပွင့်ကြီးကိုကြည့်ပြီးသူ့ကိုယ်သာလွမ်းနေပါရစေတော့။အပေါ်ဝိတ်အင်ကြီးရော်ရဲရဲပေါ်တွင်ဖယိုဖယဲကျနေသည့်စပင်များဖြင့်လူမမာပုံပေါက်နေတဲ့ကျမကိုမိမိမျက်စောင်းမထိုးပါခါတိုင်းလိုလဲလှလှပပလေးနေစမ်းမှာသမီးရဲ့အိတ်ထီနင်စာဂျာနန်ရူပန်မိန်းမတို့ရဲ့ဥစ္စာကအစင်းနဲ့မိန်းကလေးဆိုတာကအစားရှိသည်စကားရှိကြီးကိုလည်းမပြောပါကတင်စွန်းကိုလက်နှစ်ဖက်ထောက်ပြီးခြေတွဲလောင်းချထိုင်နေသောကျမဘေးတွင်မိမိလာထိုင်သည်သမီးမနှက်ဖြန်ဝင်လာရုံမှာရုပ်ရှင်သွားကြည့်ကြမယ်လေဟင်နရီစနာတာရဲ့ကလေသိကောင်းတာပဲတဲ့မိမိကချော်တော့ကျမပုံငိုချင်လာတယ်မိမိရဲ့သမီးအချောမခံချင်ဘူးအရိုက်ပဲခံချင်တယ်ရိုက်ပြေးလိုက်၍အသားတွေနာကျင်သွားရင်နှလုံးသားကပါမျက်ရည်တွေတွန်းကျလာနိုင်တယ်မိမိုးသူဝယ်လာတဲ့ဘူးပါတိတ်စင်လေးတိတ်လာတာပဲသမီးရဲ့မိမိမှားခဲ့မလို့ပဲဒါပေမဲ့မနှက်ဖြန်ကြမှာသမီးစိတ်ကြိုက်အတူတွားဝယ်မယ်ဆိုပြီးဘာလို့များတိတိတတ်တာကြီးလိုက်ရောနေရတာလဲမိမိသမီးမှာဒါရီမလို့အပ်ဘူးဆိုတာမိမိတိသားနေကျမထံမှာစကားတစ်လုံးမှထွက်ပေါ်မလာခြင်းကိုမိမိသဘောကျဟန်မတူပါအကျဉ်းနာတပြင်းနဲ့အတူကျမစာကြည့်စပွဲပေါ်မှာစာရွက်အပိုင်းစာများကိုခန်းချက်ကြည့်ရှုနေပြန်သည်ကျမ၏မရေရာသောဂျီယိုမီထရီပုံအစာနာလေးများကိုအတိတ်ပဲဖော်နေသည်စတူရန်ပုံလေးများကွင်းဆက်တန်းကဆွဲထားသည့်ပုံများကိုမိမိငေးဆိုင်နေပါသည်ထိုပုံကိုကျမကအရေးမဲ့ပုံတူဟုအမည်ပေးထားသည်မနှက်ဖြန်ရုပ်ရှင်ကအပြန်ဈေးဝင်ကြမယ်လေသမီးကိုအဲ့လိုပါတိတ်မျိုးလေးဝယ်ပေးမယ်ယူမယ်မဟုတ်လားသမီးကျမကိုခေါင်းဝင်လေးတွေဝယ်ပေးစဉ်ကလိုအမေးမျိုးနဲ့မိမိကမေးလာသည်ကျမမျက်ဝန်းကိုတေးသေးချာချာစိုက်ကြည့်ပြီးမေးနေတဲ့မိမိရဲ့မျက်လုံးတွေကစူးစမ်းရိပ်တွေကိုကျမရင်မဆိုင်ရဲပါမျက်လွှာကိုချလျက်ဒုတိယအကြိမ်ခေါင်းကိုခါရမ်းလိုက်မိပြန်သည်မိမိသည်ကျမလက်အစုံကိုတင်းကျပ်စွာဆုပ်ကိုင်လာပါသည်သမီးကိုမိမိချစ်တယ်ကွယ်ကျမလည်းမိမိကိုချစ်သည်သို့တော့ကျမမခံစားနိုင်သောလှောင်ပိတ်မှုတစ်ခုကိုမိမိလုပ်နေသည်တူဦးတီသောသမီးမှုကျမ၏ဆန္ဒများအားလုံးလိုလိုလိုက်ရောခဲ့သောမိမိသည်ကျမအတွက်လွတ်လပ်ခွင့်များကိုတော့မပေးခဲ့ပါမိမိနှင့်အတူရှင်သန်ကြီးပြင်းခဲ့ရသောကျမ၏လှုပ်ဆောင်ချက်တိုင်းမိမိ၏ဆုံးဖြတ်ချက်များသာဖြစ်ခဲ့ရပါသည်ကျမနှလုံးသားရေးရာမှာဝင်ရောက်ဆုံးဖြတ်ပေးနေတာတော့မိမိမတရားဘူးကျမ၏မျက်ဝန်းရိပ်တွင်သူသည်အမြဲခိုတွဲနေသည်သူနှင့်ကျမကြားမှာအဖြူရောင်စပယ်ကုန်းလေးအမြဲရှိသည်တခါတရံမှာတော့သူကနှင်းစီကိုချစ်တဲ့အကြောင်းပြောသည်ထိုအခါတွင်ကျမကနှင်းစီပွင့်လေးတစ်ပွင့်ဖြစ်သွားတတ်သည်မိန်းကလေးတစ်ယောက်သည်သူမကိုသူမနှင်းစီနှင့်တူသည်ဟုထင်ရသည့်အခါလောက်အပျော်ဆုံးအချိန်ရှိမိမထင်ပါထ
ထိုနှင်းစီကိုနန်းရွှမည့်အချိန်ကိုစောင့်စားရခြင်းသည်လည်းရင်ခုန်စရာကောင်းလာသည်ကျမနှင်းစီပွင့်ဖြစ်သွားတတ်သည့်အခါတိုင်းမမေသည်ဥယျာဉ်မှုတစ်ယောက်ဖြစ်သည်ဆိုခြင်းကိုမေ့ထား၍မရပါဥယျာဉ်မှုတစ်ယောက်ကသူ့ပန်းခင်းထဲမှပန်းတစ်ပွင့်ကိုလွယ်လင့်တကူပေးခုမီမဟုတ်ကြောင်းနှင့်ခက်ဆင်ဆင်တူသည့်စကားများကိုမမေခဏခဏပြောသည်သို့သောပန်းပင်ဤညွတ်ကိုင်းနေမှုကိုတော့ဥယျာဉ်မှုမမေမမြင်ချင်ဟန်ဆောင်နေခဲ့သည်တကူဤချစ်သူလက်ဆောင်ကပြားစာအုပ်လေးကြားတွင်ညှက်ထားသောနင်းစီပန်းကြောက်ကလေးကိုမမေကချိန်မှဖြက်စီးခဲ့ဘူးသည်လူတစ်ယောက်မှအခြားသူတစ်ယောက်နှင့်ပတ်သက်ပြီးကျွင်းကြံရင်းနေသည့်အရာဆိုရင်ပန်းကြောက်ကလေးလည်းမျက်နှိုးတက်ကြတာပါပဲမမေရဲ့ရှင်ခုံနေလေးတစ်နေ့ကမျက်နှိုးစွာလက်ခံရယူခဲ့တဲ့ညီညိုရောင်နှင်းစီဖူးငုံကလေးသည်ကျမအတွက်အမှတ်တရပစ္စည်းတစ်ခုဖြစ်ပါသည်ထိုပန်းကြောက်ကလေးကိုခိုးနှမ်းနေစဉ်တစ်ချိန်ချိန်မှမမေတွေ့သွားခဲ့ဘူးလေသလားကျမ၏အိတ်ခမ်းနေရံတွေမှာမျက်လုံးပေါင်းများစွာရှိနေသလိုအသက်ရှူကျက်ခဲ့ရသည့်နေနေညညရပ်ပေါင်းများစွာဗရင်တကားပေါင်ပေါ်မှာလှုပ်ရှားနေတဲ့အုံလက်ရဲ့အရေးများကိုငေးကြည့်ရင်ကျမရဲ့အရေးတွေကိုရှာဖွေနေမိတယ်ကျမရဲ့အရေးပေါင်းများစွာသည်မမေလက်ထဲမှာရှိနေကြောင်းသိလိုက်ရတဲ့အခါကြေကွဲဖွယ်ကောင်းသွားပါသည်ယခုအချိန်တွင်ကျမမျှော်လင့်တောင်းတမိသောအရာမှာတောင်ပန်တက်၍မိုးခေါင်ကင်ကြီးစီသို့ပြန်တန်းနိုင်ခွင့်ပင်ဖြစ်သည်သို့သောကျမသည်ငှက်တကားမဟုတ်ပဲလူတစ်ယောက်ဖြစ်နေခြင်းအတွက်လွတ်လပ်စွာပြန်တန်းခွင့်မရှိပါသမီးရေခင်ဝင်းရီလာတယ်ကွမမေရဲ့လှမ်းအော်ခေါ်တန်းကြောင့်ကျမအတွေးများလမ်းဖြန့်ပြောက်ကွယ်သွားသည်ရှင်မလိုက်ခနဲခုန်သည်ခင်ဝင်းရင်သည်ကျမ၏အခင်မင်းဆုံးတငယ်ချင်းဖြစ်သည်ဘာပဲဖြစ်ဖြစ်ကျမရှင်ပွင့်ဖောက်ခွဲပြဖို့လူတစ်ယောက်အနားမှာရှိလာခြင်းသည်ရီမောရခြင်းထပ်ပင်တမိုးရှိပါသည်သမီးလာလေဟိုမှာခင်ဝင်းကြီးအခန်းထဲကစောင့်နေတယ်ခါတိုင်းလိုပဲခင်ဝင်းကြီးကိုသမီးအခန်းထဲလှုပ်ပေးပါလားမေမေရဲ့ဒါမှမဟုတ်မေမေရှိမဟုတ်တဲ့တနေ့ရရမှာသမီးတို့တွေ့ဆုံပါရစေအဲ့ရမှလူလဲထပြီးမေမေနောက်သို့လိုက်ခဲ့သည်အမွန်ခင်ဝင်းကြီးဤအံ့အားသည့်ရေရွတ်တန်တဲ့အတူမျက်လုံးအကြည့်တွင်ကျမသည်တနာစရာကောင်းသည့်ဒဏ်ရာရသမင်းငယ်တစ်ကောင်ဖြစ်သွားပါသည်မြင်ဖတ်ဖို့မဂ္ဂဇင်းတွေလာပို့တာရော့မေမေမြင်သာအောင်စာအုပ်တွေကိုခက်ကြမ်းကြမ်းခိုင်ရန်ပေးလိုက်ခြင်းကြောင့်ကျမအတွက်မျှော်လင့်ချက်တစ်စုံတစ်ရာမပါကြောင်းသိလိုက်ရသည်အမွန်မနေ့တုန်းကငါတို့အိမ်မှာထုံချားခွေကြီးကြတဲ့ဟာသိလားခင်ဝင်းကြီးပြောသောစကားဝတ်ကိုမေမေမသိနိုင်ဟုကျမမထင်ပါမေမေနှင့်ကျမသည်လူတစ်ယောက်၏ရှိမှပင်အမိအဝတ်ကိုခက်တီတီတုံး၍ရီပွဲဖွဲ့ခဲ့ဘူးသည်ပါနတ်သောမေမေရှိမှခင်ဝင်းကြီးဘာကိုမှပြော၍မဖြစ်ပါခင်ဝင်းကြီးစကားကိုစိတ်ဝင်စားဟန်နှင့်မဂ္ဂဇင်းစာရွက်များကိုလှမ်းကြည့်တော့တီတာ9တန်းဇက်ဝင်ခန်းပုံများကိုတွေ့ရသည်ကဲသမီးတို့စကားပြောကြအောင်အန်တီလက်ဖက်သွားတုပ်လိုက်အောင်မယ်အန်အောထိတ်လန့်စွာမေမေကိုကျမမော်ကြည့်မိသည်ဤသို့သောအခွင့်အရေးမျိုးမေမေပေးလိမ့်မည်ဟုကျမလုံးဝမမျှော်လင့်ထားပါတနေ့တုန်းကထုံချိုင်းငါစီလာတယ်မေမေတွားလျင်သွားခြင်းခင်ဝင်းကြီးကလေတန်လေးနှင့်စကားစားသည်မလုံးမလဲနှင့်မေမေဝင်သွားရာတကားပေါက်ကိုကျမလှမ်းကြည့်မိသည်မေမေသည်ခန်းစီနောက်ွယ်မှချောင်းကြည့်တတ်သည့်မိမမျိုးမဟုတ်မှန်းသိလျက်နှင့်လိပ်ပြမလုံးဖြစ်နေသည်ခြေဖြားလက်ဖြားများအေးဆက်တုံး၏လျက်နှုတ်ဖျားမှစကားတွေစွန့်အားနေတယ်ထုံချိုင်းကနင်းနဲ့အရန်တွေ့ကျင်တဲ့နင်းနဲ့တွေ့ပြီးရင်သူဆုံးဖြတ်ချက်တစ်ခုခုချမယ်လို့လည်းပြောတယ်သူဤမှာကြောသောစိတ်ဓာတ်ကိုကျမသိသည်ကျမနဲ့မတွေ့လဲသူတစ်ခုခုဆုံးဖြတ်မှာအမှန်ပင်ဖြစ်သည်ဘလို့တွေ့မှလဲဟာငါ့ကိုမေမေကအိမ်တရကနေပေးမထွက်ဘူးနင်းစဉ်းစားပြီးတစ်ခုခုပြောဟာအန်တီထွက်လာရင်ဘာမှဖြစ်လာမှာမဟုတ်တော့ဘူးတွေးကျဲနေသောကျမ၏တတိများကိုခင်ဝင်းကြီးကအားမလို့အားမရဖြစ်ဟန်ရှိသည်ည8 နာရီနဲ့9 နာရီကြာအိမ်ရှိကိုလာခဲ့လို့သူ့ငါစကားကိုအမြန်ပြောလျက်နဲ့မိမိပြန်လာချိန်ကအုံမိသွားသည်မိမိနှင့်ခင်ဝင်းကြီးတို့စကားကောင်းနေစမှာကျမစိတ်သည်ည8 နာရီနဲ့9 နာရီကြာသို့ပြေးလွှားနေမိသည်သမီးဒီည TV ကသမီးကြိုက်တဲ့ The Last Snow of Spring ကလေကြည့်မယ်မဟုတ်လားဒီတခါတော့မိမိကိုစိတ်လိုလဲရကောင်းညှိပြလိုက်သည်
စောင့်စားရခြင်းအလုပ်သည်စက္ကန့်ပေါင်းများစွာကိုရည်သွဲရသည်နှင့်တူပါသည်တိုင်ကတ်နာရီမှည8နာရီထိုးသည်နှင့်အကျယ်လောင်ဆုံးထွက်ပေါ်လာသည်ကျမအခန်းပရင်းပေါက်ကိုဖွင့်၍မာဂျူရီမီယာအောက်မှလမ်းမစီသို့ငေးကြည့်နေမိသည်စီလင်အေးမြသောမိမိဖျားရှိခိုးတံကိုကြားရသည်သူဒီအချိန်ရောက်လာလျင်ကောင်းမည်မိမိဖျားရှိခိုးလျင်နိုင်ဝက်တော့အနည်းဆုံးကြာတတ်သည်ကျမရင်တွေတတိတ်တိတ်နှင့်လမ်းမပေါ်ကကောင်လေးတွေကိုမလွတ်တမ်းကြည့်နေမိသည်သို့တော့မိသည့်ကောင်လေးတယောက်ယောက်ကမှကျမ၏အခန်းပရင်းဘဝကိုမောမကြည့်ခဲ့ပါကျေးစီထူအမျှဝေတန်းကြားလိုက်ရသည်ကျမရင်မှာဝမ်းနေသွားသည်နိုင်ကိုကမန်းကရန်ကြည့်လိုက်တော့ည9နာရီမတင်ရှိနေပြီသမီးမေမေခေါင်းနောက်နေလို့အခန်းထဲခဏဝင်လဲလိုက်အောင်မယ်သမီး TV ကြည့်ချင်ကြည့်နော်မေမေကိုပြုံးပြလိုက်စဉ်ကျမရင်မှာပေါ့ပါသွားသည်အခန်းပတင်ဘဝမှာရက်မနေတော့ပဲခြံဝန်းထဲသို့ဆင်းခဲ့သည်ခြံတကားတော့မှချိတ်ယုံသားချိတ်ထားသည်ကျမသည်ဘာမှစဉ်းစားမနေတော့ပဲတကားကိုဖွင့်၍အပြင်သို့ထွက်လိုက်ပါသည်မာဂျူရီမီယာအောက်မှာလှုပ်ရှားမှုများကြားမှာသူမရှိပါသူဘာလို့မလာတာလဲခင်ဝင်းကြီးကတော့ပြောဖြစ်အောင်ပြောမဲ့သူဖြစ်သည်သူတခုခုများဖြစ်နေလို့လားကျမစိတ်တွေပူလာသည်ဘာပဲဖြစ်ဖြစ်သူ့အိမ်သို့လိုက်သွားဖို့ကျမဆုံးဖြတ်လိုက်သည်ခြေလမ်းတို့ကိုတွတ်တွတ်လှမ်းရင်သူနှင့်တွေ့လျင်သူ့ရင်ခွင်မှပြေးဝင်ငိုပစ်လိုက်ဖို့အာတင်ထားသည်သမီးကျမနောက်မှမိမိပြေးလိုက်လာသည်ခြေအစုံညှုတ်ခွေမသွားစေရန်ထင်ရင်မိမိကိုလှည့်ကြည့်လိုက်သည်မိမိမျက်ဝန်းမှမျက်ရည်များဖြင့်လက်လက်ခါနေသည်ကျမငိုချင်လာပြန်သည်ဖယ်သွားမလို့လဲသမီးကြောင်အန်နဲ့မိမိကိုသာကြည့်နေမိသည်မိမိ၏မျက်နှာပြင်ဝဲခြေကွဲဝမ်းနဲ့ရိတ်တွေဆွန့်ထင်နေသည်သမီးကောင်လေးဒီမြို့မှာမရှိတော့ဘူးကွဟမ်မနေ့ညနေကမမေသူနဲ့တွားတွေ့လိုက်တယ်သူကပြောသွားတယ်မမေကိုခုံချနာမမောတဲ့မိန်းမကြီးတဲ့အဲ့လိုလူဒန်းစားတွေကိုသူ့ယွန်းနေတဲ့အိုးမမေရဲ့ကျမခြေတွေခွေရိုင်းလဲသွားစဉ်မမေကထွေးပွေးလိုက်ပါသည်ကျမကိုတင်းကျပ်စွာဖတ်ထားသောမမေလက်တွေတုံရီနေသည်သမီးမမေလေးသမီးကိုယောက်ျားတစ်ယောက်ရဲ့လက်ထဲကိုအလွယ်တကူထည့်မပေးရဘူးကွယ်ကျမတွင်တစ်ချိန်လုံးတိုဝက်ပိတ်လောင်နေသောမျက်ရည်များဒလဟောကျဆင်းလာပါသည်ထိုမျက်ရည်များသည်ပါချင်းအပ်ထားသောမိမိမျက်ရည်များနှင့်ရောထွေးကာရင်ဘတ်တစ်လျှောက်ဝဲစီးဆင်းကြလာသည်ချိန်တန်ရင်မိမိရင်ခွင်ထဲကသမီးလေးခွဲထွက်သွားမှာကိုခံစားနားလည်ပေးနိုင်ပါရဲ့ကွယ်ဒါပေမဲ့မမေမှတ်ကြောက်တင်ပေးထားတဲ့သမီးလေးဟာအဖိုးတန်မဲ့ပန်းကလေးတစ်ပွင့်မဖြစ်စေချင်ဘူးကောင်လေးနဲ့သမီးကိုမမေသဘောမတူဘူးကျမအသေးတွေတဆက်ဆက်တုန်ခါလျက်နှလုံးသွေးတွေပြိုစင်လျက်မမေကိုဖတ်တွယ်လျက်ရှိုက်ကြီးတငယ်ငိုကြွေးနေမိပါသည်မမေလည်းငိုနေသည်မမေဘာလို့ငိုတာလဲကျမကရောအခုမှဘာလို့မျက်ရည်တွေတအားတွန်းကြနေတာလဲသူနဲ့ဝေးရလို့လားမဟုတ်သေးဘူးသူနဲ့ဝေးနေတဲ့တစ်ချိန်လုံးမျက်ရည်မှမကြတာအခုမှမမေကိုခနာကိုပိုတိုး၍ဖတ်လိုက်သည်ကျမပါပြင်မှမျက်ရည်စများကိုမမေကတွန်းဖယ်ပြီးကျမကိုနမ်းပါသည်အော်သမီးအိမ်ထဲဝင်ရအောင်နော်မမေတို့လမ်းမကြီးမှာကွယ်မမေပခုံးကိုမှီနှွဲ့ရင်ကျမတို့အိမ်ထဲဝင်ခဲ့ကြသည်သမီးလေးကနှင်းစီတပွင့်မဟုတ်ဘူးကွကျမမှရှိုက်နေစေဖြစ်တော့လဲမိမိမျက်နှာကပကတိတီကြည့်နေသည်နှင်းစီတပွင့်ဖြစ်ဖို့လိုအပ်ချက်တွေအများကြီးရှိသေးတယ်နှင်းစီမှာစမ်းကြဲတဲ့အယောင်အသွေးရှိတယ်ဖူးကြွတဲ့အလှရှိတယ်ပြီးတော့စူးတွေရှိတယ်ကွသမီးကိုစူးလေးတွေမေမေတက်ပေးပြစေအောင်မေမေစကားကြောင့်ကျမစက်သိန်းတွေဖြန်းကနေထသွားသည်စူးတွေတဲ့နှင်းစီပန်းအောင်လူတွေကတံမိုးထားမျက်နှိုးထားကြတယ်ဆိုတာသူ့ရဲ့အလှတစ်ခုတည်းကြောင့်မဟုတ်ဘူးကွစူးတွေကြောင့်ပဲရိုးရံမှာတွဲခုတ်ထားတဲ့စူးတက်တွေကသူ့ကိုခူးဆွတ်မဲ့လက်ချောင်းတွေကိုစူးတက်စေတာကြောင့်လူတွေကဂယုတစိုက်တယိုတသေးနဲ့ခူးရတယ်တိမ်မွေ့ညင်သာသောမိမိစကားများကိုမကြားရမည်ဆို၍ကျမရှိုက်တံများကိုလျှော့ချလိုက်သည်ထီကယုံပင်လေးတွေကိုသမီးသိတယ်နော်လက်နဲ့ထိလိုက်ညှို့ကျသွားတာလေအဲ့ဒီအပင်လေးတွေကိုတွေ့ရင်လူတွေဟာလက်နဲ့တို့ထိကစားကြတယ်
အရွက်ကလေးတွေညှို့ကျသွားတာကိုကြည့်ရင်ပျော်တတ်ကြတယ်။တချို့လူတွေကလက်နဲ့တောင်မဟုတ်ကြဘူး။ခြေထောက်နဲ့ထိတိုးပစ်ကြတယ်။လက်နဲ့တိုးတိုးခြေထောက်နဲ့တိုးတိုးသူတို့ညှို့ရတာပဲကွယ်။မမေဆိုလိုရင်အထိပ်ပဲတို့သည်ကျမ၏သွေးကြောတွေထဲမှစီးဝင်ပြန့်နှံ့လာသည်။ကျမ၏နုနယ်သောနှလုံးသားမရင်ကျက်သေးသောအသွေးခေါ်များမပြည့်စုံသေးသောကွက်လက်များစသည်တို့တမီးအားထီကယုံပင်လေးနဲ့တိတ်တူတယ်ဘသူအထီအတိုမှမခံနိုင်သေးဘူးလေတမီးမှာပညာတွေစက်တင်ယူဖို့လူတွေအကြောင်းနားလဲဖို့ပြီးတော့အချစ်ထဘဝကိုလှမ်းမြော်ကြည့်တတ်ဖို့ဒါတွေမမေပေးလိုက်ပြစီအောင်ဟုတ်လားတမီးကျမခေါင်းကိုညင်သာဖြင်းညင်းစွာညှိပြလိုက်သည်တမီးကိုမမေတခုပြောပြမယ်နားထောင်နော်မြတ်စွာဘုရားရှင်လက်ထက်တုန်းကပေါ့ကွယ်ပတိနတိကောသလမင်းကြီးကသူ့ရဲ့မိဖုရားမလိကာဒေဝီကိုမလိကာတင့်မာမိမိကိုထပ်ပို့ပြီးချစ်တော်သူတစုံတရာရှိသလားလို့မေးတယ်မလိကာဒေဝီကအရှင်မင်းကြီးအကျွန်ုပ်မှာမိမိထပ်ပို့၍ချစ်တော်သူတစုံတယောက်မှမရှိပါလို့ဖြေပြီးတော့အရှင်မင်းကြီးမှာရောမိမိကိုထပ်ပို့၍ချစ်ရတဲ့သူတစုံတယောက်ရှိသလားလို့ပြန်မေးတယ်ကောသလမင်းကြီးကလည်းငါမှလည်းမိမိကိုထပ်ပို့ပြီးချစ်ရတဲ့သူတစုံတယောက်မှမရှိပါလို့ပြန်ဖြေတဲ့ကောသလမင်းကြီးကမိမိတို့စကားမှန်ကန်တယ်လို့မမှတ်ယူသေးပဲမြတ်စွာဘုရားထံကိုတွားပြီးရှောက်တင်ကြတယ်။ကျမသည်မိမိစကားတွင်နေဝင်ရင်ရှိုက်ဖို့ရပင်မေးလျော့နေတော့သည်။အဲ့ဒီအခါမှာမြတ်စွာဘုရားအရက်စင်မျက်နှာနှံ့အောင်စိတ်ဖြစ်စုံစမ်းရှာဖွေတော့လဲမိမိကိုထပ်ပို့၍ချစ်တော်သူကိုမြည်သည့်အရက်တွင်မှမရနိုင်တတဝါဟုသမျှသည်အတီးတီးကိုစီကိုငါအခြားသူများထက်မိမိကိုယ်ကိုချစ်ကြသူတွေကြီးတာဖြစ်သည်ဒါကြောင့်မိမိ၏စီးပွားချမ်းသာကိုအလိုရှိတော်သူသည်သူတစ်ပါးကိုလည်းမညှင်းဆဲရလို့မိန့်တော်မူတဲ့ကျမရင်ထဲတွင်အပူလိုင်းများညင်သာလာသည်မမေကိုလေးစားမျက်နှာစွာမောကြည့်နေမိသည်ဒီတော့သမီးရဲ့မိမိကိုယ်ချစ်ရမယ်လေသမီးကိုသမီးအရေးအချင်းတွေစိတ်တက်ရေးရာတွေဖြည့်ဆည်းပါအောင်ဒါတွေသမီးမှမရှိသေးဘူးပြီးတော့ကောင်လေးမှလည်းမရှိသေးဘူးမမေကပြောရင်းဆိုရင်ဖြင့်ကျမဘေးမှာဝင်ထိုင်တယ်တကယ်တော့သမီးဟာကိုချစ်ပါတယ်ကဲအခုသမီးကောင်လေးစီရောက်နေဘလို့ရှိမလဲစဉ်းစားကြည့်စမ်းဟင်းရှိုက်အားပူစွာဖြင့်မမေရင်ခွင်ထဲခေါင်းတိုးဝင်လိုက်သည်ကောင်လေးကိုသမီးချစ်တာမဟုတ်ဘူးမမေကအိမ်ထဲကပေးမထွက်လို့သမီးစိတ်ကျဉ်ချက်ပြီးမမေကိုမကြည်မနှက်ဖြစ်နေတာအဲ့ဒါသမီးကိုချစ်လို့ပေါ့ဒီမနက်အိယာနိုတော့ကျမစိတ်တွေကြည်လင်လန်းဆန်းနေတယ်နေအောင်ကြီးနုနုကလေးကအခန်းဝပရင်ပေါက်မှာဝင်းပစွာတာနေတယ်အိယာကလူလဲထားလိုက်တော့ဗဒင်ပေါက်နေရောက်ကကျမကိုပေါ်ကိုဖျားဆင်းလာတယ်နေရန်ပေါ်မှာကျမအရေးထင်လာတယ်ကျမရဲ့အရေးကိုကျမမြင်တွေ့လိုက်ရတယ်မိဖို့ကြောင့်တကားဝကိုတွားပြီးမမေကိုချောင်းကြည့်လိုက်တယ်မမေဒီမှာမရှိပါလားမမေဒီအခန်းထဲမှာပင်အိတ်လျက်ရှိနေသည်မမေကတင်ပေါ်တို့တင်မလွဲဝင်ထိုင်ပြီးမမေကိုနှိုးသည်မမေမထားသေးဘူးလားနေမကောင်းလို့လားမမေနှစ်ဖူးပေါ်လက်တင်ဆန်းကြည့်တော့တိတ်ပူနွေးမနေပါနေကောင်းပါတယ်အစာမရှိလို့နှုံးနေတာခြောင်ချသွားတော့မမေမျက်နှာကိုကြည့်ရင်ကျမစိတ်မကောင်းဖြစ်သွားရသည်ကျမစိတ်ကောက်နေစဉ်တစ်ချိန်လုံးမမေအစာဝင်ဟန်မတူပါမမေဘာစားမလဲသမီးဘာလုပ်ပေးရမလဲမမေမဟင်းငါစားခြင်းနဲ့ကျမရှင်မလိုက်ဟာသွားပါသည်ကျမမဟင်းငါတိတ်ကြိုက်မှန်းသိ၍တမင်ရွေးပြောခြင်းဖြစ်သည်မမေကိုပေါ်သို့ကျမမှီနွဲလိုက်ပါသည်သမီးသွားဝယ်လိုက်မယ်လေဩမမေသမီးသွားရမလားယင်သွားလေသမီးနဲ့မမေနှစ်ယောက်အတူစားမယ်နှစ်ပွဲတော့မရဘူးထင်တယ်တို့သားမီစိတ်ကောက်နေကြတာနဲ့ဘိုက်ထဲမှာအစာပြေးဖို့အများကြီးလိုနေတာလေးပွဲဝယ်ခဲ့လေးပွဲမမေကလက်ချောင်းကလေးလေးချောင်းထောင်ပြသည်ကျမတို့သားမီပြိုင်တူရီမောလိုက်သည်မျက်နှာတက်ပြီးစပိန်စီကလမ်းထိပ်သို့ထွက်ခဲ့၏မဟင်းကားလေးပွဲဝယ်ပြီးအပြန်လာလမ်းမှာခင်ဝင်းကြီးနှင့်တွေ့သည်အမွန်နင်အပြင်ထွက်ရပြီပေါ့ဟုတ်လားအတော်ပဲထုံချိုင်းပေးသွားတဲ့စာငါမှရှိတယ်နင်အိမ်လိုက်ယူလိုက်ပါလားကျမရင်မဆွေးမြေ့သွားသည်
သူ၏ပုံရိပ်များတဝဲလဲလဲပြန်၍ပေါ်လာသည်သူပါရီရေးထားမလဲကျမကိုတွေ့ကျင်တယ်လို့ရေးထားတာလားဒါမှမဟုတ်မိမိကိုခုံမောက်နေတဲ့မိန်းမကြီးတဲ့အဲ့လိုလူဒန်းစားတွေကိုသူ့ယွန်းနေတဲ့မိမိမျက်ရည်စာများနဲ့မိမိစကားတန်တို့ကကျမနှလုံးသားထဲသို့စူးနှွေဝင်လာသည်ထိုအချိန်မှာအချစ်ကိုကျမဘယ်လိုမှနားမလည်နိုင်တော့ပါသူနဲ့တွေ့ဆုံလျင်ကျမဘာဆက်လုပ်ရမလဲကျမမသိပါရှင်မတင်းကျပ်လေးလံလာသဖြင့်ခေါင်းကိုခါရင်ပြက်လိုက်သည်ငါမဖတ်ချင်တော့ခင်ဝင်းကြီးသူ့ကိုတွေ့ရင်ပြောလိုက်ဟာငါမိမိစကားပဲနားထောင်တော့မယ်လို့ပြောဆိုဖြင့်စပိန်ကိုစီးပြီးထွက်ခဲ့သည်ခင်ဝင်းကြီးကကျမကိုပါဆက်အဟောင်းသားဖြင့်ကြည့်ပြီးကြံရစ်ခဲ့သည်ဆက်လက်ပြီးတော့ရင်မာပိုက်ပါလို့ဆိုတဲ့ဝိထုတိုလေးကိုဖတ်ပြပေးပါမယ်ရှင်မိဆောင်ကတောသူဆိုပေမဲ့လဲပါတယ်တော့လဲမှာပေါ့မိဆောင်တို့ရွာကမန္တလေးမဒရာရထားလမ်းဘေးမှာရှိတယ်တနေ့3ခေါက်နှုံပြေးဆွဲနေတဲ့ရထားကြီးပေါ်မှာနေတိုင်းမိဆောင်ဈေးလိုက်ဝယ်နေတာကိုမနက်ရထားနဲ့မန္တလေးကိုဈေးလိုက်ဝယ်နေ့လယ်ရထားနဲ့ပြန်လာညနေရွာတဲ့ဈေးလေရောင်းရင်အမေနဲ့မောင်လေးကိုမိဆောင်လှုပ်ကြွေးနေတာမိဆောင်လေးတန်းအောင်တော့အဖေဆုံးသွားလို့ចောင်းဆက်မတက်ရတာမိဆောင်ကစတော့တယ်တော့အတွက်အချက်လဲတွက်တယ်ကြည်လေမန္တလေးကဝယ်လာတဲ့ကုံစိမ်းကုံချောက်တွေကိုရထားကြီးပေါ်မှာတင်ရောင်းလိုက်သေးတယ်လိုချင်တလောက်တာဝယ်မိဆောင်ကဖြတ်ခနဲ့ချိန်ပေးလိုက်ထုတ်ပိုးပေးလိုက်အမျက်တွက်ကြည့်လိုက်နဲ့အလုတ်ကိုဖြစ်လို့မိဆောင်တို့ရွာကလဲဆိုင်ကြတော့ရွယ်တူမိန်းကလေးတွေဆိုရင်ကောက်ဆိုင်အမိုက်ကောက်လောက်ကြပေမဲ့မိဆောင်ကတော့ဈေးပဲရောက်နေမိဆောင်တို့မှာတအေကမရှိတရှိလဲကွက်လေးတစ်ခွက်တော့ရှိပါရဲ့အဲ့ဒီလဲကွက်လောက်တော့အမေနဲ့မိဆောင်လုံနိုင်ပါတယ်အမေရဲ့မောင်ကလည်းနည်းနည်းပပတော့ဝိုင်းပေးပါတယ်ဘာပဲဖြစ်ဖြစ်မိဆောင်တို့သားမိ3ယောက်တော့ချောင်းလဲရှိတာအမှန်ပဲရွာเจ้าမှာတက်နေတဲ့မိဆောင်ရဲ့မောင်လေးညိုကြီးအတွက်လိုအပ်သမျှစာအုပ်ခဲတံအားလုံးကိုမိဆောင်ဝယ်ပေးနိုင်တယ်မိဆောင်ကိုယ်တိုင်စာတက်ပေးတဲ့ကြီးမဖြစ်ပေမဲ့မောင်လေးကိုတော့ဘွဲရတဲ့အထိကြောင်းထားပေးဖို့ရည်ရွယ်ထားတယ်မိဆောင်တို့ရွာကိုဆလာတင်ပေးတဲ့မန္တလေးကဆီယာမလေးကိုမိဆောင်ကတိတ်ချစ်တာဆီယာမလေးကရုပ်လဲချောသဘောကောင်းယုံနေမဟုတ်ဘူးတရွာလုံးနဲ့လည်းခင်မင်ရှိတယ်ဆီယာမလေးကြောင်းလာတဲ့အချိန်နဲ့မိဆောင်ဈေးသွားတဲ့အချိန်နေတိုင်းလမ်းမှာဆုံတွေ့နေကြပါငါဆောင်မျိုးကြီးညစာကြက်ရဲ့လားဟုတ်ကဲ့ကြက်ပါတယ်ဆီယာမကျမအလီတွေတင်ပေးတာဟုတ်လားမဆောင်ကတိတ်တော်တာပဲကျောင်းမှာလာပြီးလဲလှုပ်အားပေးပါအောင်အဲ့တလို့ဆီယာမလေးကပြောလိုက်ရင်မိဆောင်ကတိတ်သဘောကျတာတခါတလေမောင်လေးကိုစားချပေးရင်ကိုဆီယာမတယောက်လိုစိတ်ကူးယဉ်ကြည်ရတာလဲအမောသားမြို့ကြီးကိုလည်းမကပါဘူးရွာထဲကကလေးတွေကိုညတိုင်းစားချပေးတာညတိုင်းဆိုပေမဲ့လဲမိဆောင်မှာဖျောင်းနိုင်ဖို့မရှိရင်တော့မိဆောင်ရဲ့ညချောင်းလေးပိတ်ရတာပေါ့မိဆောင်တို့ရွာမှာသာမြို့ကြီးတွေလိုလျှက်စစ်မီးတွေရှိရင်ကောင်းမှာပဲလို့တွေးမိပေမဲ့မိဆောင်ဈေးဝယ်သွားတိုင်းမီးမလာလို့ညင်းညူတတ်တဲ့မန္တလေးကလူတွေရဲ့အတန်ကိုကြားနေရတော့မရှိတော့မကြီးရတော့ဘူးထို့သို့ထင်မိပြန်ရောဘာပဲဖြစ်ဖြစ်မိဆောင်ဘဝလေးကိုမိဆောင်ပျော်ရွှင်မိပါတယ်အမေဘာဖြစ်လို့လဲနေမကောင်းဘူးလားဒီနေ့မိဆောင်မန္တလေးကပြန်လာတော့ခါတိုင်းလိုမဟုတ်ပဲအိပ်ရတဲ့ခွေနေတဲ့အမေကိုတွေ့ရတယ်အေးမိဆောင်ဒီမှာကြည်စမ်းငါရင်ဘတ်တွေနာနေလို့အမေကသူ့ချွေးကန်အင်ဂျီလေးကိုလှမ်းပြီးမိဆောင်ကိုပြတယ်မိဆောင်ဆန်းကြည့်လိုက်တော့အမေရဲ့ညာဘက်ရင်မှာအကျိတ်ကြီးကိုတွေ့ရတယ်အကျိတ်ပေးကအရေပြားလေးတွေလည်းခက်ရှုံဖြစ်နေတယ်အမေအကျိတ်ကြီးပါလားတော့အေးဟုတ်တယ်အဲ့ဒီအကျိတ်ကနာနေလို့အမေညကျရင်ဆရာလေးကိုတွားပြကြည့်ရအောင်လေမိဆောင်တို့ရွာမှာတရိတ်ဆန်ဆေးကူးတဲ့ဆရာလေးရှိတယ်မိဆောင်တို့မှာလူကူးတဲ့ဆရာဝန်မရှိတော့ရွာကလူတွေဘာပဲဖြစ်ဖြစ်အဲ့ဒီဆရာလေးကိုပဲပြကြရတယ်အိုးနေပါစေအေးဒီလိုပါပဲတခါတရံမှပါပြီးတော့ပျောက်သွားတာပါပဲအမေကဒီလိုပြောတော့မိဆောင်လဲခပ်ပေါ်ပေါ်နေလိုက်မိတယ်ရက်သက်တစ်ပတ်လောက်ကြာတော့အမေရှင်ဘက်ကအနာကြီးလိုကွဲအပ်လာတယ်အမေလဲអော်နေရတယ်မိဆောင်လဲဈေးမသွားနိုင်တော့ဘူးအမေရှင်ဘက်ကိုမန်းစေးကြိတ်လိမ့်ပေးလိုက်ထမင်းချက်လိုက်နဲ့အလုံများနေတော့တာပေါ့ငါဆောင်တော်နေမကောင်းလို့ဆိုအော်ဆရာမလေးပါလားလာပါရှင်ဆရာမလေးထိုင်ဖို့တင်ဖြူပြကိုကတိုက်ခရိုက်ခင်းပေးလိုက်တယ်
အမေကအိပ်ရာထဲလှဲနေရကဆီယာမလေးအတန်ကိုကြားလို့ထလာတယ်။ဘာဖြစ်တာလဲတော်မဆောင်စည်းလာတာမတွေ့လို့မြို့ကြီးကိုမေးကြည့်တော့မှတော်နေမကောင်းမှန်းသိတာ။အမေကပါဇက်ကမပြောဘဲအင်ကြီးကိုလှမ်းပြလိုက်တယ်။အိုးအနာကြီးဖြစ်နေတာပါလား။ဘာတွေလိမ့်ထားတာလဲ။ကျမကင်ကြည့်မယ်နော်။ဆီယာမလေးကအမေရှင်ဘက်ကိုနှိပ်ကြည့်ရင်မျက်နှာပြတ်သွားတယ်။ဒီလိုပေါ့နေလို့မဖြစ်ဘူးတော်ဆေးရုံကိုတွားပြပါ။အိုးကျမကဒီမန်းဆေးနဲ့တဲ့ပါတယ်ဆီယာမရဲ့ဆေးရုံကိုတွားမပြချင်ပါဘူး။မကြောက်ပါနဲ့တော်ရဲ့ဆေးရုံမပြရင်အမြင့်တွေ့ပြီးဒုက္ခရောက်သွားနိုင်တယ်။အခုတော့ခွဲထုတ်ရမယ်ထင်တယ်။ဆီယာမလေးကခွဲထုတ်ရမယ်ပြောတော့အမေမျက်လုံးပြူသွားတယ်။မိဆောင်တို့ရွာလူတွေကဆေးရုံဆိုတိတ်ကြောက်ကြတာခွဲစိတ်ခံဖို့ဆိုဝေလာဝေးရောမိဆောင်ဆိုဟိုတနေ့ကအနောက်ရွာကိုဈေးသွားရောက်ရင်လယ်ထဲမှာငုတ်ထိုးမိတာဆေးထိုးရမှာကြောက်လို့ကို့ဘာသာသွေးဆေးပဲတောက်လိုက်တယ်ပျောက်သွားရောပဲဆီယာမလေးကပြန်သွားတဲ့အထိဆေးရုံသွားပြဖို့တက်တွတ်မှာတယ်ဆီယာမလေးရဲ့တိုက်တွန်းချက်နဲ့ဘာတွေကဦးဆောင်ပြီးမိဆောင်တို့ကိုမန္တလေးဆေးရုံကြီးကိုခေါ်လာကြတယ်အမေကိုဆေးရုံတင်ရမယ်ဆိုလို့ဆေးရုံတင်လိုက်ကြတယ်မိဆောင်မဲ့ပင်ပန်းတာပါပဲနေရောညရောဆေးရုံမှာပဲနေရတယ်အမေယောဂါကရင်သားကင်စားတဲ့ဆရာဝန်ကြီးကစမ်းသပ်ပြီးတော့အမေကိုခွဲရမယ်တဲ့အမေငိုလိုက်ပုံများပြောမပြချင်တော့ပါဘူးဆေးရုံကဆီယာမအနီလေးတွေငေါက်လိုက်မှပဲတိတ်သွားတော့တယ်ဒါတောင်ကြောက်ကြောက်နဲ့ကြိတ်ရှိုက်နေသေးတာအမေကြိတ်ရှိုက်နေသလိုမိဆောင်လဲကြိတ်မောနေရတယ်အမေကိုခွဲစိတ်ရမယ်ဆိုရင်ငွေလိုမယ်လေအဲ့ဒီငွေကိုမိဆောင်ဘယ်ရရှာရမလဲတကွက်ထဲတော့လေကိုပေါင်လိုက်ဖို့ပဲရှိတယ်လူမသေးငွေမရှာတဲ့အမေနေကောင်းလို့ရှိရင်ဒီလေကွက်လေးပြန်ရွေးနိုင်ဖို့မိဆောင်ရှာရတော့မှာပေါ့ရွာကိုပြန်ပြီးမိဆောင်တို့လေကိုပေါင်လိုက်တယ်စေယုံပေါ်မှာအမေလိုခွဲစိတ်ရမယ့်ယောဂတဲ့တွေအများကြီးပဲကြောက်ရွံ့ထိတ်လန့်နေတဲ့အမေကိုအားပေးရင်မိဆောင်အားငယ်လိုက်တာအမေကိုခွဲစိတ်တဲ့နေ့ကဆီယာမလေးရောက်လာလို့မိဆောင်ဝမ်းသာမိတယ်ဆီယာမလေးကမိဆောင်ကိုအားပေးရင်အမေခွဲစိတ်ခန်းကထွက်လာတဲ့အထိစောင့်ပေးကူညီတယ်ခွဲစိတ်တယ်လို့သာဆိုတာပါတကယ်တမ်းကျတော့အမေရဲ့ညာဘက်ရှင်သားတစ်ခုလုံးဖြတ်ထုတ်လိုက်ရတာအမေကိုခွဲစိတ်ပြီးဓာတ်ရောင်ကြီးกินရအောင်ပါတဲ့မိဆောင်တော့ဘာမှနားမလဲပါဘူးမိဆောင်နားလဲတာကမိဆောင်တို့မောင်နှမဆုခဲ့ကြတဲ့အမေရဲ့နှုတ်တစ်ဖက်မရှိတော့ဘူးဆိုတာပါပဲအမေအတွက်မိဆောင်ငွေထပ်ရှာရအောင်မယ်လေဓာတ်ရောင်ကြီးกินတာဘလောက်ကုန်ကြမယ်မိဆောင်မသိပါဘူးဒီတော့ရွာကိုမိဆောင်ခဏပြန်ခဲ့တယ်လက်ကလေးပေါင်နှံကြီးထပ်တောင်းဖို့ပေါ့ညီတို့လည်းအပြက်ရောင်းရင်တော့ဒီလောက်မပေးနိုင်ဘူးဒါပေမဲ့တရွာသားချင်းကိုညီတဲ့အနေနဲ့ညီတောင်းတဲ့ငွေနဲ့ငါ့ကိုအပြက်သားရောင်းလိုက်တော့ဒေါခင်သိန်းရဲ့ဇကားကမိဆောင်ရင်ဝါကိုစီးတွန်းလိုက်တယ်လို့ပါပဲမိဆောင်တို့လည်းတစ်နှစ်ကို2 သီးစားလဲပါတော့အဲ့တလောက်ထမကဈေးရရင်တော့မိဆောင်မရောင်းပါဒီလေကလေးကအဖေရဲ့အမွေအမေသိရင်မိဆောင်တယောင်အရိုက်ခံရမှာအမေကမောင်လေးရောက်အရွယ်ရောက်တဲ့အထိမလူနိုင်ခဲ့ရင်တော့ဒီလေလေးကိုရောင်းပြီးလူဖြစ်အောင်လှူမယ်လို့ပြောထားတာမိဆောင်ဘာတွေနဲ့တိုင်ပင်ရတယ်ဘာတွေတို့ကလည်းချောင်းချောင်းလဲလဲရှိရှာတာမဟုတ်ဘူးမိသားစုများရတဲ့အထဲကိုပိုင်လည်းမရှိတော့ဘာတွေကိုယ်တိုင်ကသူများအိမ်မှာလူငှားနေရတာဒီလိုလောက်ဟာမိဆောင်တို့လည်းရှင်ဖြစ်တဲ့ကိုထုံးမောင်စီကိုပြောင်းပြီးပေါင်ရအောင်လားဒီမိမကြီးကတိတ်စီးတာဟာကိုထုံးမောင်ကတော့သဘောကောင်းတယ်တော်သေးတယ်ဘာကြီးထုံးမောင်ကပြောင်းပြီးအပေါင်ခံလို့နောက်ထပ်ငွေကိုကြစ်ပအောင်ဆုပ်ပြီးအမေစီကိုမိဆောင်ပြန်ခဲ့တယ်အမေကမိဆောင်ကိုစိတ်ဆိုးနေတာသူ့ကိုပြစ်ပြီးရွာပြန်သွားလို့ပေါ့လေမိဆောင်ဘာတွေလုပ်နေရတယ်ဆိုတာအမေမသိရှာဘူးပဲ哦အမေကလည်းကြုတ်ဖျားနေလို့ပါတော့အဲ့တလို့မိဆောင်ကလိန်ပြောတော့အမေကစိတ်ပူပြီးအခုတော့တတ်တာသွားပြီလားဆိုပြီးမိဆောင်နှစ်ဖူးကိုလက်နဲ့ဆန်းတယ်မိဆောင်မျက်ရည်တွေတောင်စွတ်တက်လာမိတယ်တတ်တာပါတယ်အမေရောဘလို့နေသေးလဲရင်နာတော့နာတာပေါ့အေးငါသားလေးရောမခေါ်ခဲ့ဘူးလားစာမေးပွဲနေလို့အကြောင်းပြတ်မှာဆိုလို့အမေရဲ့အေးငါသားစာသိပ်စူးစမ်းတာအေးသားအမိချင်းတော့အမေကသူ့သားအကြောင်းကြွားနေသေးတယ်အမေကကွယ်ရမှာမိဆောင်အကြောင်းလဲကြွားတာပါပဲမိဆောင်ဈေးရောင်းလဲတဲ့အကြောင်းညကလေးတွေကိုစာပြပေးတဲ့အကြောင်းဘာလို့နဲ့မိဆောင်လဲဈေးရောင်းပြတ်တာတလနီးပါရှိနေပြီအမေ6ထောက်ကလေးတွေကိုစုံနေပေးရင်ပိန်ကျသွားတဲ့အမေမျက်နှာကိုကြည့်ပြီးမိဆောင်ငိုချင်လာတယ်
အမေများတည်သွားခဲ့ရင်ဆိုတဲ့အတွေ့နဲ့အတူမိဆောင်ရဲ့မျက်ရည်တစ်ဆက်အမေအပေါ်ကိုကျသွားတယ်။အမေကမျက်လုံးဖွင့်ကြည့်ပြီးမိဆောင်ညီဘာလို့ငိုနေတာတော့ငါတိမ်မာမို့လို့လားအမေကစိတ်တူတူနဲ့အော်တော့မိဆောင်မျက်ရည်တွေကိုကြပြကြတုတ်ရင်အိုးအမေကလည်းနမိတ်မရှိနမမရှိပြောရမယ်ကျုပ်ကအမေနာနေမှာကိုတွေးပြီးတနာလို့ပါတော့အမေရှင်ဘက်ကိုမကြည့်မိအောင်မျက်နှာလွှဲနေလိုက်ရတယ်အမငါ့ဖို့စားအုပ်ဝယ်ပေးအောင်ရေးစရာမရှိတော့ဘူးမျိုးကြီးအတန်ကိုနားထဲကြားလာမိပြန်တယ်ခါတိုင်းဆိုရင်မပူစားခင်တည်းကဝယ်ပေးချင်နေတဲ့မိဆောင်စိတ်မကောင်းဖြစ်ရတယ်အခုတော့မိဆောင်မှာငကက်၄တောင်မရှိတော့ဘူးဈေးရင်ငွေလဲပြုတ်ပြီးမိဆောင်ဘာဆက်လို့ရမှန်းတော့မသိတော့ပါဘူးမိဆောင်ရဲ့ငါတင်မာတွေနာလှပြီဆေးတွေလည်းမတောက်ချင်တော့ဘူးပြုတ်အန်ထွက်ကုန်တော့မယ်တော်ပြီအေးငါရွာပြန်မယ်ရွာကြမှာဆရာလေးနဲ့ဆေးထိုးမယ်ဘယ်ဖြစ်ပါမလဲအမေရဲ့ဆရာဝန်ကြီးကဆင်းခွင့်မှမပေးသေးတာအိုးအေးညီးမရှိနဲ့ငါဒီဆေးရုံကြီးပေါ်မှာမနေချင်တော့ဘူးညစဉ်ညတိုင်းကြိတ်ကြိတ်ငိုနေရှာတဲ့အမေကိုမိဆောင်မကြည့်ရတော့ပါတာမီနှစ်ယောက်ဆေးရုံကနေပြေးဆင်းလာခဲ့ကြသည်ရွာကိုရောက်တော့အမေစိတ်ပျော်တဲ့ထမရဲ့ထမင်းတွေလည်းစားတယ်ဟိုဘက်အိမ်ဒီဘက်အိမ်တွေတောင်လဲလိုက်သေးဒီတော့မှမိဆောင်လဲစိတ်တွေရှင်လန်းလာတယ်အမေနေကရင်ညီးနက်ကလေးအစားပြန်လုပ်ပေးမှာပါအမေကလည်းတော့အမေယောဂတာတက်တာပါစေကျုပ်ဈေးတောင်ကိုနှစ်ဆရွက်ရောင်းလိုက်ရုံပါပဲတော့ဒါပေမဲ့မိဆောင်တို့ကန်ခေးပါတယ်အမေရှင်ဘက်ကပြန်လာလာလို့ဆေးရုံကိုချက်ပြရတယ်ဆရာဝန်ကြီးဆိုရင်ဆူလိုက်တာမှအရမ်းပါပဲမိဆောင်လေအမေအတွက်နောက်ဆုံးလက်နက်300တော့တယ်အမေဆူခြင်းလဲဆူပါစေတော့လက်ကွက်လေးကိုအပြက်ရောင်းပြစ်လိုက်တယ်ဆရာဝန်ကြီးကစမ်းသက်ပြီးအမေကိုအားပြန်ဖြေးလိုက်အောင်ဆိုလို့မိဆောင်တို့ရွာကိုပြန်ခဲ့ရတယ်ရွာကိုရောက်တော့အမေပိုက်ကြီးတဖြည်းဖြည်းနဲ့ဖောင်းရောက်လာတယ်စင်အိုးကြီးတစ်လုံးလိုဝိုင်းပြီးပြောင်းဝင်းနေတာပါပဲမိဆောင်လဲအမေကိုရွာကဆရာလေးနဲ့ဆေးထိုးတာပေါ့ဒါပေမဲ့ဆရာလေးကထိုးမပေးချင်တော့ဘူးတဲ့မိဆောင်ကဒီမဲ့ဆရာလေးဆေးဘုံငွေတွေအကျွေးမှတ်ထားတာကိုပြန်မဆက်နိုင်ဘူးလို့ထင်လို့လားကျုပ်ဆရာလေးတို့အိမ်မှာကြွန့်ခံဆက်ပါမယ်တော့မိဆောင်ကရန်ထောင်တော့ဆရာလေးကဘာမှမပြောပဲပြန်သွားတယ်မိဆောင်လဲတိတ်ဆိတ်တိုးသွားတာပေါ့ဆရာလေးတင်မကပါဘူးတောင်ပိုင်းကကုံစုံဆိုင်ရှင်ကြီးတန်းမေကလည်းမိဆောင်အကျွေးယူရင်မပေးချင်တော့ဘူးကိုဆွေမျိုးတွေကရောဘာထိုးသေးလဲမိဆောင်ငွေချီရင်မယုံတလို့လို့ဘာလို့လို့နဲ့မိဆောင်မိန်းကလေးပေမဲ့ဒီလောက်အကျွေးတော့မကြောက်ဘူးပစ္စည်းဥစ္စာဆိုတာလူကရှာတာပါမိဆောင်လူပါတော့လူပါထောင်းတန်မောင်းတန်မိဆောင်ပါအခုအမေနေကောင်းကြည့်အခုငွေရအောင်မိဆောင်ရှာနိုင်တယ်မိဆောင်ရင်တဲ့မခံချင်စိတ်တွေဟာတကိုယ်လုံးကိုစိတ်တက်လာတယ်အန်ကိုတင်းတင်းချိတ်လက်သီးကိုကြစ်ကြစ်ပါအောင်ဆုပ်ပြီးဘာတွေတို့အိမ်ဘက်ပြေးထွက်တယ်ဘာတွေတို့အိမ်ဘက်ရောက်တော့မိဆောင်အော်အော်ငိုပြစ်လိုက်တယ်ဒီမှာကျုပ်ကိုအထင်မသေးကြပါနဲ့အမေနေကောင်းလိုက်ယူထားသမျှအကျွေးတွေကိုကျုပ်အကုန်ဆက်နိုင်တယ်မိဆောင်နဲ့လူသားအသေးခံမယ်နာမည်ကိုအသေးမခံဘူးတော့သိကြရဲ့လားမိဆောင်အတန်ကတရွာလုံးကိုပွက်လောရိုက်သွားတယ်ဘာတွေကပြောင်းမှုဖက်လိုက်ကြီးတောက်ရင်မိဆောင်ကိုလှဲ့လှဲ့ငေါက်တယ်မိဆောင်ကလည်းမရက်ဘူးအတင်းအော်အော်ငိုတယ်ကျုပ်မှခြေနဲ့လက်နဲ့တိလားကျုပ်ကိုကျုပ်ခိုင်းစားလို့ရတယ်ဘသူပစ္စည်းကိုမှအလကားမယူဘူးတော့ဘာတွေကစိတ်တူတူနဲ့မိဆောင်ကိုဟဲ့မိဆောင်ဆရာလေးကစေတနာနဲ့ဆေးမထိုးပေးတော့တာနင့်အမေယောဂါကုလို့မရတော့ဘူးဟဲ့တိလားအိုးဖေအမေယောဂါကကုလို့မရတော့ဘူးတဲ့ဒါကြောင့်ဆရာဝန်ကြီးကပြန်လွှတ်လိုက်တာကိုကျွေးကြရကျွေးတော့လို့ပြောတာကိုစောကမိဆောင်ရဲ့မခံချင်စိတ်တွေမာနတွေဘယ်ရောက်ကုန်မှမသိတော့ပါဘူးမိဆောင်လဲအိမ်ကိုအာသွန်ခွန်ဆိုင်ပြေးခဲ့တယ်အမေအိယာပေါ်မှာဗိုက်ကြီးအဖောင်းသားနဲ့အိတ်နေတဲ့အမေကိုမိဆောင်လှုပ်လှုပ်ခေါ်လိုက်တော့အမေလန့်နိုးလာတယ်ဘာလဲသမီးရဲ့ဘာလဲအမေလန့်လိုက်တာကွယ်အမေကမရှိတော့တဲ့ရှင်ဘက်ကလေးကိုလက်နဲ့ဖိထားရင်မိဆောင်ကိုမော့ကြည့်တယ်အမေရဲ့မျက်လုံးတွေကအယောင်မတောက်တော့ပဲမွဲပြနေတယ်ဆေးရုံပေါ်တော့ကမိဆောင်ကိုတော့အမေကဟဲ့မိဆောင်ညိဘာလို့ငိုတာတော့ငါတိမ်မာမို့လို့လားဆ
ဆိုတဲ့စကားကိုပြန်တတိယပြီးမိဆောင်ပါဇက်ကိုလက်ဝါးနဲ့အုပ်မျက်ရည်ကိုတုပ်ပြီးဘာမှမဖြစ်ပါဘူးအမေဘာဆောင်မလဲမင်းမလို့ပါမိဆောင်ရဲ့အညာစကားကိုတိတလို့နဲ့အမေပြုံးပြီးလက်ခါပြတယ်ပြီးတော့မျက်စိပြန်မိတ်သွားတယ်အမေကလက်ကလေးကိုတော့ရင်ဘတ်ပေါ်တင်လျက်သားအမေရဲ့အမေရင်ဘတ်မှာအကျိတ်ကလေးစထွက်ခဲ့တဲ့ကကင်ဆာမှန်းသိခဲ့ရင်အကောင်းသားအခုတော့ကင်ဆာကအမေကိုယ်တွင်မှအမြင့်ကျွယ်နေပြီတဲ့အမေအသေးတွေနှလုံးတွေကိုကျွဲကုပ်ပြီးအမေအသက်ကိုထုတ်ပစ်ကြတော့မယ်လဲပါတယ်ဆိုရဲတောသူမမိဆောင်အမေယောဂအကြောင်းကိုတော့မသိနားမလည်ခဲ့ပါဘူးမိဆောင်နေတိုင်းစီးနေတဲ့ယထာကြီးပေါ်ကလူတွေကသူတို့ရဲ့စာဝတ်နေရေးအကြောင်းရုန်းကန်လှုပ်ရှားမှုတွေအကြောင်းသာပြောကြတာလူတွေမှာဖြစ်ပေါ်လာတတ်တဲ့ယောဂလက္ခဏာတွေအကြောင်းပြောကြတာမဟုတ်ဘူးမိဆောင်တို့ရွာကလူတွေကလည်းစပားတွေပြိုးကျဲဖို့ပြိုးနှုတ်ကောက်ဆိုင်ဖို့လောက်ပဲသိကြတာအမေယောဂအကြောင်းသိတာမဟုတ်ဘူးရွာဆရာလေးကလည်းနွားတွေရဲ့ယောဂကိုသာကုတက်တာအမေရဲ့ကင်ဆာယောဂကိုကုတက်တာမဟုတ်ဘူးမိဆောင်တို့ပိုင်းလေတစ်ခွက်ကအဖေရဲ့အမွေးလိုလက်ညှိုးထိုးပြနိုင်ုံသာရှိတာအမေယောဂကိုလုံလောက်တဲ့စေဝါရှာပေးနိုင်တာမဟုတ်ဘူးမိဆောင်နားလဲမိတာအဲ့တလောက်ပါပဲအမေရဲ့ဒီလောက်ပဲတည်တယ်မိဆောင်မှာအပြစ်ရှိသလားအမေရဲ့အမေကိုကြည့်ရင်အမေဆိုနေကြတချင်းလေးကိုမိဆောင်တတိယမိတယ်ဘော်ရီရွှေချောင်းနဲ့ရွှေစာကိုအမေပိုက်ပါလို့လိုက်ပြရစေကွယ်မောင်လှရဲ့တဲ့အမေအဲ့ဒီတချင်းလေးဆိုနေသလားအမေနှက်ခမ်းတွေတလုံးလုံးနဲ့တချင်းဆိုနေတာလားအမေရဲ့အမေမရှိလဲမောင်လေးညိုကြီးကိုကျုပ်လှူဖြစ်အောင်လှူမှာပါတော့မောင်လေးနောက်ကနေပြီးလိုက်ပြရစေလို့အမေဆိုနေအောင်မလားမိဆောင်မျက်စိထဲမှာမောင်ရှင်ဆောင်ပစ္စည်းတွေရွက်လို့တင်ငန်းပန်းတွေပွေထားတဲ့အလူအမကြီးအမေကိုမြင်အောင်လာမိတယ်ဒါပေမဲ့အမေတကယ်ပိုက်ထားရတာကကင်ဆာယောဂါကိုပါတည်ခြင်းတရားကဆင်းရဲတဲ့လူတွေစီကိုအရင်လာတတ်တယ်ထင်ပါရဲ့တော့ဆက်လက်ပြီးတော့လေကြားလန်းကလေးဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးပါမယ်ရှင်တိတ်ချက်စရာကောင်းတာပဲကွယ်အဲ့ဒီចောင်းသွားလန်းကလေးကိုပေါ့စိမ့်ဆူလက်ဆက်နေတဲ့စပားပိန်ကလေးတွေကိုဖောင်ခတ်ပြီးကာစီးထားတဲ့လေကြားလန်းကလေးလေးလေကတင်းပေါင်ပေါ်မှာမခုတ်တရွပေါက်နေတဲ့ထီကယုံပင်လေးတွေလေကစွန်းွယ်လေးတွေဟာသူတို့ထပ်မြင့်တဲ့ပဲ့ပြားပင်လေးတွေနဲ့အတူရီမောရိမ့်ရွယ်နေတတ်တယ်လေကြားချောင်းရည်လေးကလည်းတွင်တွင်စီးဆင်းနေလိုက်တာကျမကထီကယုံပွင့်လေးတွေခူးပြီးချောင်းရည်ထဲမှာအပြေးပြိုင်ခိုင်းနေအလူအရက်ချောင်းရည်စီးနဲ့အတူမျောပါသွားတဲ့ပန်းပွင့်လေးတွေကိုလိုက်ကြည့်ရင်ပျော်မိတယ်သူတို့ဖဲအထီမျောပါသွားလိမ့်မလဲလို့ကျမဖြင့်စဉ်းစားကြည့်မနေပါတခါတလေထီကယုံပင်လေးတွေကိုလက်နဲ့တူတူပြီးသူတို့အချိန်ဘယ်လောက်ကြာစိတ်ကောက်နိုင်မလဲလို့လက်ကနာရီကိုကြည့်ပြီးမှတ်ထားလိုက်တယ်ခဏလေးပါပဲ9မိနစ်တောင်မပြည့်ဘူးသူတို့စိတ်ကောက်ပြီးသွားကြတယ်လေစပားပင်လေးတွေကတော့ကျမကြောင်းလာတိုင်းပုံစံအမျိုးမျိုးနဲ့နှုတ်ဆက်နေတတ်ကြတယ်မစိုးမဖို့ပြူထွက်စပြိုးပင်ပေါက်ကလေးတွေကနေကော်လက်လက်နဲ့ခေါင်းမော့လာတတ်ကြတယ်ပြီးရင်သူတို့ကိုဟိုးလေကွင်းအကျယ်ကြီးတဲ့ကိုရွှေပြောင်းဆိုင်ကြတယ်ရွှေပြောင်းဆိုင်ကစားကတော့သူတို့ပြင်းနေထမရဲ့ခန့်ငိုင်ငိုင်ရဲ့နောက်တော့လဲအခြေတကျပျော်ရွှင်လာပြီးတတန်းတန်းနဲ့ကြီးထွားလာကြပြန်ရောသူတို့မှာအနှံကလေးတွေထိုးထွက်လာပြီးဆိုရင်ကျမကိုယ်တော်လှမ်းလှမ်းပြောင်းလိုက်သေးရဲ့သူတို့မှာအတီးအပွင့်လေးတွေဝေးဆာလာပြီးဆိုရင်တော့အင်ဂျရီကြီးတခွဲသားနဲ့ဖြစ်သွားပြန်ရောလေသူတို့တကူလုံးရွှေဝါရောင်တန်းလာရင်ပို့လို့တောင်မာနကြီးကြသေးရဲ့ကိုပြေးလက်ပြေးကြီးနဲ့ဖြစ်လာရင်တော့သူတို့မလှုပ်နိုင်ကြတော့ဘူးမာနတွေလျှော့ချပြီးတဖြည်းဖြည်းညွတ်ကြလာတတ်ကြတယ်ပြေးဝသွားပြီကိုသူတို့ရင်းချင်တိုင်းရင်းမဲ့ကျွမ်းချက်ချင်လာရင်တော့လူတွေကရိတ်သိမ်းကြရတယ်အဲ့ဒီအခါမှာရိုးပြက်တွေကြီးကြံခဲ့တော့တာကျမကစိတ်မကောင်းစွာနဲ့သူတို့ကိုကြည့်မိနေပေမဲ့သူတို့ကတော့ဘာမှမဖြစ်သလိုပဲမိုးတွေတအားကြီးရွာလိုက်ရင်လမ်းကလေးကဘွားပေါက်နေတော့ရွှွန့်တွေတစီစီနဲ့စိတ်ပြက်စရာလဲကောင်းမခံချင်စရာလဲကောင်းတယ်ရွှွန့်တွေဘွက်တွေပေလူးနေတဲ့ကျမခြေထောက်ကိုငုတ်ကြည့်ရင်ချော်မလဲအောင်မနှဲထိန်ရတယ်သူကစိတ်မထင်ရင်ကျမခြေထောက်တွေကိုချောဆွဲတလို့ဆွဲခေါ်သွားတာကျမမှာကိုဟန်ပြတ်သွားပြီးတော့တော်တော်ထိမ့်မှတ်ယူရတယ်ကဲ
ချောစမ်းဟာငါဘာကယူဆိုင်မလဲဟဲ့လို့အာတင်ပြီးတဆွတ်ဆွတ်နဲ့နင်းပြလိုက်တယ်ဒါပေမဲ့ तू ကအမြဲတမ်းတော့အနင်းချေခံတာမဟုတ်ဘူးကျမကိုကြီးကိုဘိုင်းကနေဆွဲလှဲချင်လှဲပစ်လိုက်တာကြာတော့ तू နဲ့ရန်ဖြစ်ရတာကိုကျမပြောလာမိတယ်မင်းကတဲဆိုးတာပါလားကွကျမကအဲ့လိုပြောရင် သူကမထီတရီနဲ့ရီတော့တာပဲဂျာကိုပဲကျမကမခံချင်တာရွှွန့်တွေထူထပ်နေတဲ့ကျမရဲ့ခြေထောက်တွေကိုလက်ကြားချောင်းရည်လေးနဲ့စီးတဲ့အခါချောင်းရည်ကလေးကအေးဆက်နေတတ်တယ်အမလေးအေးလိုက်တာထို့သို့ကျမညှိညူလိုက်မိရင်ချောင်းကလေးကအေးမှာပေါ့ဗျကျုပ်ကတညာလုံးအေးပတ်လာခဲ့ရတာဟုတ်လားမင်းကဘယ်ကလာတာလဲစီတော်ကြီးကလေခမားတီလားကျုပ်တို့နေတဲ့ဆယ်ကြီးကအကြီးကြီးဗျအကျယ်လဲအကျယ်ကြီးပဲအခုလဲတွေကိုရေးပေးဖို့ကျုပ်တို့ကိုဖွင့်လွှတ်လိုက်တာဒါဖြင့်မင်းတို့ကျမစကားကိုဆုံးအောင်မပြောလိုက်ရပါဘူးသူကအပြေးအလွှာစီးဆင်းသွားတယ်သူတို့နဲ့အပြိုင်လိုက်ပြီးစကားပြောကြည့်ကျင်သေးတယ်ကျမသာစက်ခုလေးကလေးဆိုရင်ပေါ့လေရလဲတအားတိုက်တာပဲကျမကောင်းဘော်ကဆန်ရွယ်လေးတွေကိုကလူကြီးစဲရုံနဲ့မဟုတ်ဘူးကျမရဲ့အဝတ်အနာစကလေးတွေကိုလည်းရိုက်ဖြတ်နေလိုက်သေးရဲ့ကျမပါပြင်ကိုလည်းရီတန်မြင့်မြင့်ကလေးနဲ့ချစ်စနိုးလာနန်းတက်ကြသေးတယ်ပကတိတန့်စင်တဲ့လေးတွေပါသူတို့တဲဆောင်လာခဲ့တာလေကွင်းရဲ့ရနံ့အဲ့ဒီရနံ့ကိုကျမတိတ်နှစ်သက်တာပဲလေတွေတဝကြီးရှူသွင်းပြီးရင်ကျမတကူလုံးလမ်းဆန်းသွားတယ်လက်ဆွဲချင်းလေးကိုကောက်ယူပြီးလမ်းဆက်လျှောက်ခဲ့တယ်ညဖုတ်ပေါ်ကိုတရွရွနဲ့တက်လာတဲ့ပစွန်လုံးလေးတွေကိုမြင်လိုက်ရရင်အိုးကျမတိတ်ဦးရတာပဲတက်တဲ့ကြီးလျှောက်လာတာမဟုတ်ဘဲနဲ့ဘေးတိုက်ကာယလျှောက်လာရင်ဘလို့ရှောင်လို့ရှောင်ရမှန်းမသိဘူးတခါတလေကျမခြေဖနှောက်တွေကိုအလစ်ဝင်ညှက်လိုက်သေးတာတကယ်ဆိုးတဲ့အကောင်လေးတွေစာကလေးတွေကတော့အုပ်စုလိုက်ပြန်တန်းလာတတ်တယ်စာကလေးတွေနဲ့မကဘူးတခါဇရက်ကလေးတွေလည်းဇရက်ခလေးတွေနဲ့အတူကျမအမိမသိတဲ့ငှက်ဝဝလေးတွေရောပဲစပားတီးတွေမှဲ့ဝင်လာရင်သူတို့ကလဲကွင်းပေါ်မှာတဝဲလဲနဲ့လေလူတွေကပါဇက်ကနေတဟေးဟေးနဲ့អော်ပြီးသူတို့ကိုခြောက်လန့်ကြရတယ်အဲ့ဒီအခါသူတို့ကစာကြောက်ရုပ်ကြီးတွေရဲ့ရှင်ခွင်ထဲဝင်ပုံးကြတာတကယ်ကြီးရတယ်စာကြောက်ရုပ်ကြီးတွေကမျက်လုံးကပြူးပါဇက်ကပြင်းနဲ့ခြေကာယလက်ကာယရှိပေမဲ့အလှထုတ်ပြထားတဲ့ပြရုပ်တွေပဲပေါ့သူတို့ဘာမှမလုပ်နိုင်တာငှက်ကလေးတွေတောင်သိတယ်လေသူတို့ကိုယ်ပေါ်မှာလဲစာချီတွေပွားလို့ရှားတီဥထုတတရရှိရင်ကောင်းကင်ကြီးကအမြင်ရှင်းနဲ့ပို့ပြီးလှနေတတ်တယ်ကျမကတော့ဖြူဖွေးလိမ့်ကြွတဲ့တိမ်အခိုင်တွေကိုခုံပြီးခူးချင်တယ်မိုးကောင်းကင်ကြီးကကျမကိုပြုံးပြီးငုတ်ကြည့်နေတယ်တိမ်တွေကိုလိုချင်ရင်သူ့စီလာခဲ့ပါလားလို့စိန်ခေါ်နေတယ်လို့ပဲကျမသာစင်ရောငှက်ကလေးတကောင်ဆိုရင်သူ့စီအရောက်ပြန်တန်းသွားနိုင်မယ်ထင်တယ်အသေးချပဲပေါ့အဲ့ဒီအခါကျရင်ကျမရဲ့တောင်ပန်အစုံနဲ့တိမ်တွေကိုချွေချပြစ်လိုက်မှာဟုတ်တယ်လေအမြင့်ရောက်သွားပြီကိုအတွင်းနဲ့ကိုကျမကြိတ်ပြုံးလိုက်မိသေးရဲ့လက်ကွင်းတွေကိုဖြတ်ကျော်ခဲ့ပြီးရင်တော့ဖျားပြက်ကုန်းပေါ်ရောက်လာတယ်ကြိုကျသွားတဲ့အုတ်တွေကြားကနေမျက်ပင်တွေစူးရစ်ပင်ပေါက်တွေပေါက်နေတယ်ဖျားပြက်ကုန်းကခက်မြင့်မြင့်ဆိုတော့ရေမရှိဘူးပတ်ဝန်းကျင်တစ်ခုလုံးနဲ့ဆိုင်ရင်အဲ့ဒီကုန်းလေးကထူးခြားစွာခြောက်သွေ့နေတတ်တယ်လူတွေဖြန်းနှင်းထားတဲ့လမ်းဦးချောင်းကလေးကလွယ်ရင်နေရာအနှံ့ပြားမှာစူးချုံတွေမှာအပြည့်ပဲစူးကလေးတွေရင်ချောက်လာရင်လမ်းပေါ်မှာကြွေကျနေတတ်တယ်စူးတက်လေးတွေ3ကွာ4ကွာရှိတယ်စူးလဲစူးလွယ်အစိတ်လဲပြင်းတယ်စူးလိုက်ရင်တခါတည်းထိုးအောက်လာတော့တာဒါပေမဲ့အဲ့ဒီဝေဒနာကိုတတိမေလျော့နေမိရင်ပျောက်သွားရောထူဆန်းလိုက်ပုံများနော်အဲ့ဒီစူးကလေးတွေကမြေအယောင်နဲ့ရောထွေးနေလေတော့မြင်ရတာမဟုတ်ဘူးမမြင်နိုင်တဲ့စူးဆိုတော့ဘလို့ရှောင်ရမလဲနော်ဒီတော့အဲ့ဒီဖျားပြက်ကုန်းလန်းကလေးပေါ်ရောက်ရင်ခြေကိုတတလေးနင်းရတာတနည်းဆိုရင်တော့စူးမဲမှန်တည်ရနဲ့ခပ်ဖွားလေးအဆူခံရတာပေါ့တိချာတွေးပြီးစိတ်ကူးထဲမှာအဆူခံကြည့်ပါလားဖျားပြက်ကုန်းလို့ရင်တော့မကြီးပင်တန်းကလေးကိုဖျက်ရတယ်မကြီးပွင့်ကြွေလေးတွေပေါ်နေရတာလဲရှင်နဲ့တစ်မျိုးတစ်ဖုံခံစားရပြန်ရောမကြီးပင်တန်းကလေးဆုံးသွားတော့မစလီပင်တွေနဲ့အုပ်ဆိုင်နေတဲ့စာတင်ကျောင်းကလေးကိုတွေ့ရပြီ
အဲ့ဒီလမ်းကလေးပေါ်မှာအချိန်ပေါင်းမရှိမတွက်နိုင်အောင်ကျမရှောက်လန်းခဲ့ရတာဆိုတော့လမ်းကလေးနဲ့အတော်လေးရင်းနှီးနေပြီလေကျမကြောင်းလာတိုင်းသူကစီးကြိုနှုတ်ဆက်နေကြမင်္ဂလာပါဆီယမမင်္ဂလာပါလမ်းကလေးရေမင်းဒီနေ့ပြောရဲ့လားပြောရရဲ့လို့လည်းမဟုတ်ပါဘူးဆီယမရဲ့ဒီလိုပါပဲကျွန်တော်ဘဝလူတွေရဲ့အနှင်းခံဘဝမဟုတ်လားဒီတော့အိုးဒီလိုလည်းမဟုတ်ပါဘူးလမ်းကလေးရဲ့မင်းရှိနေလို့ဒုသက်တွေခရီးသွားလို့ရနေတာပါကွယ်ဒါကိုမင်းခုံယူလိုက်စမ်းပါကွာကျမကအဲ့တလို့နှစ်သက်ရင်ချီကျူးလိုက်ရင်လမ်းကလေးရရှိတယ်ကျေးဇူးတင်ပါတယ်ဆီယမရဲ့ဆီယမလို့သာကျွန်တော်အပေါ်အားလုံးသဘောထားနိုင်ကြမယ်ဆိုရင်ကောင်းတာပေါ့အခုတော့တချို့လူတွေကအင်မတန်ဆိုးဝါးကြတယ်ဟိုဘက်မအူပင်ကြီးနာကကြားပေါက်တွေကိုဆီယမသိတယ်မလားရထားလမ်းနဲ့မလှမ်းမဝေးကတစ်လုံးခင်းထားတဲ့နေရာလေးကိုကျမလှမ်းကြည့်လိုက်တယ်တစ်လုံးလေးရဲ့အောက်မှာချောင်းရည်ကစီးဆင်းနေရတာလေတစ်လုံးလေးရဲ့အကျယ်ကတောင်ဆုပ်လောက်ရှိတာမို့အဲ့ဒီနေရာကိုဖြတ်ကူးတိုင်းလူတွေခယူးတစိုက်ကူးရတာပေါ့အခုတော့အဲ့ဒီတစ်လုံးလေးမရှိတော့ပါဘူးဘသူယူသွားလို့ယူသွားမှလည်းမသိတော့ကွက်လက်ကလေးဖြစ်နေတာပေါ့ကျမမှအဲ့ဒီနေရာရောက်ပြီးဆိုရင်ရှိသမျှအင်အားစုထဲပြီးလွှားကနေခုံရတော့တာပဲမတတ်နိုင်ဘူးလေအခုဆိုရင်အဲ့ဒီတစ်လုံးလေးမရှိတော့လူတွေကကျွန်တော်ကိုဆဲသွားကြတယ်ဒါကိုကျွန်တော်တိတ်ဆိတ်ဆိုးတာပဲပြီးတော့ရှိသေးတယ်ညမှာကျွန်တော်စီလာပြီးရေဖောက်ကြတာလေအခုဆိုကျွန်တော်မှမညီမညာဖြစ်နေရပြီကျမကတက်ပြင်းကိုချရင်ဒါတော့ဒီလိုရှိပါတယ်လမ်းကလေးရဲ့သူတို့ကမင်းကိုပြက်စီလို့တဲ့ဆန္ဒတော့မရှိကြဘူးကွသူတို့ဆန္ဒကကျမဆက်လက်ရှင်းပြဖို့စဉ်းစားနေတော့လူတွေရောက်လာကြတယ်လူတွေဟာလမ်းကလေးကိုဖောက်ထွင်းထားတဲ့နေရာကိုတိတိကျကျကြည့်ကြတယ်တယောက်တစ်ပေါင်ညင်ကြခုန်ကြတယ်ခဏနေတော့သူတို့ပြန်သွားကြတယ်တွေ့တယ်မဟုတ်လားလမ်းကလေးရဲ့မင်းကိုသူတို့ဂရုစိုက်ကြပါတယ်အခုဆိုမင်းကိုဒီလိုလှုပ်သွားတဲ့သူတွေကိုသူတို့အေးအေးယူကြတော့မယ်လေလူတွေကိုအေးအေးယူလို့ဘာလို့မှာတော့ဗျကျွန်တော်ကိုအေးအေးယူရမှာပေါ့စကားကြလိုက်တဲ့လမ်းကလေးရဲ့ကျမလည်းစကားကြော့ရှိနေရင်ကျောင်းနောက်ကြမှာဆိုတာနဲ့ခတ်တုတ်တုတ်ပဲရှောက်ခဲ့ရတယ်တခါတရံကျောင်းအပြန်မှာအချိန်ရခဲ့ရင်လဲကွင်းနေကြတဲ့ကမိုးမောက်နေတဲ့ကုန်းကမှုလေးပေါ်မှာနေရင်ခြေစင်းလဲယူအနားလဲယူမိတယ်လေတွေတိုက်ခိုက်နေတဲ့ကြားကတချင်းဆိုရတာကိုကျမသိတဲ့ဘောကြတာပဲလေတန်လေးကကျမကိုစီးချက်လိုက်ပေးတယ်စပားပင်လေးတွေကကျမတေးသွားအလိုက်ကားခုန်ကြတယ်လမ်းကလေးကပွဲကြီးပြိတ္တပေါ်ပဝင်းကျမလူသူလေးပါရှင်းနေလေတော့ကျမအတန်ကိုမြင့်ပြီးခက်ကြဲကြဲလေးပဲဆိုပြစ်လိုက်တယ်ရှုမဆုံးတော့သည်စိမ့်လဲလဲနှစ်စင်လဲကွင်းတွေကတမြော့တခေါ်ဆုပ်ပြီးလွင်ရှိသိန်းချိန်ဆိုပြန်ရင်ဝင်းမဲ့ရွှေစင်ဤလိုပင်စပားနံတွေနဲ့အသီးတွေတန်မြိုင်အောင်မြင်ကျမရှိကစိမ့်ညို့နေတဲ့လဲကွင်းတွေကတချင်းကိုတန်ပြိုင်ဆိုလိုက်တယ်တစ်နှစ်ပြီးတစ်နှစ်စိုက်လိုက်ပြိုလိုက်တိမ့်လိုက်နဲ့မရိုးနိုင်တဲ့ရှုခင်းတွေကိုကျမပကြီးဆွဲနေမိတယ်အဲ့ဒီပကြီးကားတွေထဲမှာလမ်းကလေးကတော့ပုံတိုင်းပါတာပေါ့ချင်းရှာရှာတော့ဆွဲလို့မရဘူးလေသူကစပားပင်တွေကြားမှာကွယ်ပုံးနေတာမဟုတ်လားဒီနေ့ကတော့ကျမအလွမ်းတချင်းတစ်ပုတ်ကိုစိုးမိတယ်သူတို့တွေဟာကျမရင်ထဲခန်းစားချက်ကိုသိနေတဲ့ပုံမျိုးနဲ့ငြိမ်သက်လို့လေငင်းကလေးကလည်းတိုက်ခတ်တယ်ဆိုရုံခက်ပြပြလေးစပားပင်လေးတွေကလည်းအသက်ရှူတမ်းမကြရအောင်တက်တက်လေးလှုပ်လို့လမ်းကလေးကတော့ပကတိအတိုင်းသိစိတ်လို့ပေါ့တချင်းဆိုနေရင်ကနေကျမမျက်ရည်တွေစီးလာတယ်မျက်ရည်တွေဟာကျမပါအပြင်ကိုပုတ်တိုက်ပြီးရှင်ဘတ်ပေါ်ကိုကြွေချလိမ့်ဆင်သွားတယ်တတိလက်လွတ်ပဲကျမငိုနေမိတယ်ဆီယမဘာလို့ငိုတာလဲဟင်လမ်းကလေးကလှမ်းပြီးတော့မှကျမတတိဝင်လာပြီးမျက်ရည်တွေကိုလက်ခုံနဲ့တုပ်ပစ်လိုက်တယ်လမ်းကလေးကကျမကိုမေးခွန်းတွေတစ်ခုပြီးတစ်ခုမေးတော့တာပဲရွာချောင်းကလေးမှာအလုတ်လာလောက်ရတာမပြောလို့လားဆီယမကျောင်းလာတက်နေရတဲ့ခရီးကိုစိတ်ပြက်လို့လားဘာလဲဆီယမရဲ့ဘဝကိုစိတ်တိုင်းမကြတာလားဒါဖြင့်ဆီယမရဲ့လိုအပ်ချက်တွေအတွက်လုံလောက်မရှိသေးလို့လားဆီယမရဲ့လောကကြီးကိုညီးငွေ့နေလို့လားကျွန်တော်သိပါတယ်ဗျာဆီယမငိုနေတာဆီယမရဲ့ချစ်သူကိုလွမ်းလို့မဟုတ်လား
ကျမပြန်မပြေမချင်းသူမေးနေတော့မှပဲလမ်းကလေးကိုတစ်ချက်လှမ်းကြည့်ပြီးကျမရှက်ပြုံးကလေးတစ်ချက်ပြုံးလိုက်တယ်အစုံပဲပေါ်လမ်းကလေးရဲ့ငါချစ်သူကိုလည်းငါလွမ်းတာပဲပြီးတော့ तू ကအခုဘာမှလဲကျမစကားကိုဆုံးအောင်နားမထောင်ပဲလမ်းကလေးကဖြတ်မိတယ် तू ကအဝေးမှာကွတကယ်ကိုအဝေးကြီးမှာလမ်းကလေးကတက်ပြင်းလေးတစ်ချက်ချလိုက်ပြီးဘဝချင်းဝင်းနေတာကိုဆိုလိုချင်တာလားဆီယာမရဲ့တဲ့လမ်းကလေးရဲ့အတွေ့ကိုကျမသဘောမကျပဲမနေနိုင်တော့ဘူးကျမရီချလိုက်မိတယ်ကျမရီလိုက်တော့မှကျမအလွမ်းတချင်နေကြမှာနှမျောနေခဲ့တဲ့စပားပင်လေးတွေကတရင်ရင်တနွဲ့နဲ့လိုက်ရီတယ်ဒီပြေးကလည်းအခုမှပဲခတ်တော်တော်လေးပေါက်ချတော့တယ်ဆီယာမရဲ့အဲ့ဒီလိုသားဆိုရင်ကျွန်တော်မှပျော်စရာကိုရှိမှာမဟုတ်ဘူးဗျဟုတ်တယ်လေဆီယာမကမှတစ်ချိန်ချိန်မှာအပြောင်းလဲဖြစ်လာနိုင်သေးတယ်မျှော်လင့်ချက်ရှိသေးတယ်ကျွန်တော်မှဘာမှမျှော်လင့်ချက်မရှိဘူးကျွန်တော်တခုတော့မျှော်လင့်ချင်တယ်ဗျာသူတို့ကျွန်တော်ကိုတတိမူလာကြဖို့ပဲလေသူတို့ဆိုတာဘယ်သူတွေလဲသူတို့ဆိုတာကျွန်တော်ချစ်သူတွေပေါ့ဗျအမေမင်းရဲ့ချစ်သူတွေကဘယ်သူတွေလဲလန်ကလေးရဲ့မျက်နှာဟာခက်တီတီဖြစ်သွားတယ်။သူကတော်တော်နဲ့အပြေမပေးသေးပဲသူ့ရဲ့လမ်းကြောင်းလေးကိုအစအဆုံးဆန့်ထုတ်ပြတယ်။ကျမလည်းလမ်းကလေးကိုမျှော်ခေါ်ကြည့်လိုက်မိတယ်။မာယာတွေနဲ့ပြည့်နှက်နေတဲ့အကွေးအဝိုက်တွေကြားမှာလမ်းကလေးကိုကျမတစ်ဖြောက်တည်းမြင်လို့ရတယ်။ကျွန်တော်ရဲ့ချစ်သူတွေကကျွန်တော်အပေါ်ကိုနင်းလျှောက်ကြတဲ့သူတွေအားလုံးပဲပေါ့ဗျာ။ကျမဟာလမ်းကလေးရဲ့စကားကိုတိတိကျကျစဉ်းစားနေမိတယ်။သူဟာတစ်ချိန်လုံးဒီနေရာမှာပဲမလုံးမရှက်နဲ့ရှိနေခဲ့တယ်။သူနဲ့လာရောက်ပတ်သက်နှီးနွယ်နေတဲ့တက်ရှိတမဲ့အရာအလုံးကိုစိတ်ရှိတီးခံပြီးတရင်တနှီးပေါင်းနဲ့တခါတရံရီမောပျော်ရွှင်လိုက်တခါတရံစိတ်ဆိုးမှန်ဆိုးရင်ဖြစ်လိုက်တခါတရံသူ့ကိုထိုးနှက်လိုက်တခါတရံသူ့ကိုပြုတ်ပြင်လိုက်တခါတရံဆွတ်လိုက်တခါတရံခြောက်သွေးလိုက်ဒါပေမဲ့သူကအဲ့ဒီအရာတွေအားလုံးကသူ့ရဲ့ချစ်သူတွေပါပဲတဲ့လေတကယ်တော့လမ်းကလေးဟာအလှပါတွေကြားမှာနှိမ့်မြုပ်နေတဲ့အလှတရားတစ်ခုပါပဲအဲ့ဒါကြောင့်ကျမပြောတာပေါ့အဲ့ဒီလေကြားလမ်းကလေးဟာတိတ်ချစ်စရာကောင်းတာပဲလို့ဆက်လက်ပြီးတော့စက္ခုမင်းသားဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးပါမယ်ရှင်လွမ်းတော်မူလို့စာကိုစီတဲ့တိန်နီတိန်ဝါတိန်ပြာတွေတန်းပြန်တော့ဘယ်စီတို့ဘယ်ဝါတို့လွမ်းရပါတယ်ညွန်းကစာပွဲကြာပင်အိုင်ကြီးအလဲဘာကြီးဆန်လက်ထဲကမင်းသားလေးကချိန်နှစ်ဖက်လက်နှစ်ဖက်မြောက်တက်သွားလိုက်ပြန်ကြလိုက်ကနေတဲ့စက္ခုရုပ်ကလေးပါကျိုးတစ်ချောင်းတည်းနဲ့ထိန်ဆွဲတာဆိုပေမဲ့အချိုးအစစ်ကြတယ်ကြာဆိုစက္ခုကိုကိုက်ဖြတ်ကတဲ့ကအစစ်လိုက်အပိုင်းလိုက်စစ်ပိုင်းညှက်ထားတာကိုဘာကြီးဆန်ကဒူးရဘူးကွန်ကလေးတွေကိုစုပြီးကက်ကြီးနဲ့ပုံဖော်ညှက်တယ်ဦးကောင်းတဲ့ကိုလုံးတောင်ရှိပစတိုကရောင်းကြိုက်ထားတဲ့ပုံစံကတစ်ပိုင်းဒူးစစ်ကတစ်ပိုင်းခြေတလုံးနဲ့ခြေနှင်းကတစ်ပိုင်းပြီးတော့လက်နှစ်ဖက်ကိုလည်းကာကျိုးတွေဟန်နေကာကျိုးတွေနေတဲ့ဟန်တစ်ခုစီညှက်ထားတာပါအဲ့ဒီအပိုင်းစာလေးတွေကိုတစ်ခုစီဆက်ပြီးကျိုးနဲ့တီးချုပ်တယ်ဝက်ချမ်းပြားလေးမှာကောနဲ့ကတ်တယ်ပြီးတော့ဆေးချေရတယ်အဲ့ဒါကဘာကြီးဆန်ကိုယ်တိုင်လှုပ်ရောင်းတဲ့စက္ခုမင်းသားအယုတ်ကလေးပဲကျိုးကလေးကိုဆွဲလိုက်တိုင်းမင်းသားလေးကခြေရောလက်ရောတပြိုင်နက်လှုပ်ရှားသွားတတ်တယ်ဘာကြီးဆန်လက်ထဲကမင်းသားလေးကနေတာပေါ့မင်းသားလေးရဲ့ကဟန်နဲ့ဘာကြီးဆန်ရဲ့တချင်ကလိုက်ဖက်ညီနေလို့ထင်ပါရဲ့ဘာကြီးဆန်ဘေးမှာဝိုင်းအုပ်နေတဲ့ကလေးတွေဟာငိမ့်သက်ပြီးကြည်နေကြတယ်ဘာကြီးဆန်ကိုယ်တိုင်လည်းမျက်လုံးထဲမှာတကယ်ကိုလွမ်းရိပ်တွေဝေ့တီလို့ပါဟိုးတော့ကဘာကြီးဆန်ဟာဒီလိုဘဝမျိုးရောက်လိမ့်မယ်လို့ပဲထင်ပါမလဲရွှေထီးဆောင်ခဲ့ရသူပါဘာကြီးဆန်တို့ကဟောဒီမန္တလေးစာတီစစ်စစ်တွေဘိုးစင်ပေါင်းဆက်ကုံရောင်းကုံဝယ်လုပ်ခဲ့ကြတယ်အနေနဲ့အရရက်ကလာတဲ့ကုံတွေကိုဝယ်လောင်းပြီးရောင်းဝယ်ဖောက်ကားခဲ့ကြတယ်လေအနှစ်40လောက်တုန်းကတော့ဘာကြီးဆန်တို့တန်နှုံးမြန်တုန်းကပေါ့ဆိုင်အလဲတက်တဲ့ကညီချောဖြာပုံကြီးပေါ်မှာကုန်းအစ်တလုံးနဲ့တမြင်ခွေထိုင်းပြီးသမီးတွေကိုဈေးရောက်တင်ခဲ့တာဟဲ့မဲတင်ဟိုးနှီးပုံတွေကိုလေတလုံး10ပြားတက်ရောင်းဟာ
အခုလိုနှွေရာဒီမှာတမတ်တက်လဲကုံသွားမှာပဲတောင်တွင်းကကိုဖိုးချက်တို့လာတယ်ဖြာတွေပို့အောင်မလို့တဲ့ယူထားလိုက်စမ်းကွယ်ပုတ်ကုံတိုးကုံတာမှမဟုတ်ပဲကြဈေးလဲရောင်းလိုက်ပါကွယ်နောက်ထပ်ကိုဝယ်ရတော့လေဒီဈေးနဲ့ပဲမဟုတ်လားကြည်နေမိုးဦးကြရင်ထဲရီယာဈေးတက်လိုက်မယ်3 လအတွင်းတော့ထိမိပါတယ်ကွလွမ်းနေပါကြီးစံတကယ်လွမ်းနေရောင်းလို့ဝယ်လို့ကလည်းကောင်းလူတွေကလည်းကိုယ့်လူအချင်းချင်းကိုပြောကောင်းဆိုကောင်းရိုးသားလိုက်ကြတဲ့ရှေးပမာတွေလေအခုဆိုဘာကြီးဆန်ရဲ့အသက်က80နီးပါးရှိခဲ့ပြီကိုရှိမှပဲပြောင်းလဲသွားလိုက်တာပြောင်းပြန်တွေကိုဖြည့်လို့မျက်စိလဲပါပြီဟိုးတုန်းကလမ်းတွေအိမ်တွေဘယ်ရောက်ကုန်မှန်းတော့ဘာကြီးဆန်မသိတော့ဘူးအေးလေကိုတိုင်းကမှကိုနေခဲ့ဘူးတဲ့နေရာကိုမမှတ်မိတော့ပဲကိုပင်ကြီးအရင်မှခိုနေရပေမဲ့အညာຫນွေကတော့ပူလွန်းလှတယ်မန္တလေးမှာမပြောင်းမလဲတစ္ဆာရှိကြံ့နေတာအဲ့ဒီအညာຫນွေပဲဘာကြီးဆန်ကခေါင်းပေါင်းတစ်ပတ်ညစ်ထက်ထဲလေးနဲ့ချွေးတွေကိုတုပ်ပစ်လိုက်တယ်ခက်တက်တက်တိုက်ခိုက်လာတယ်လင်းငင်းကလေးကိုရှူရှာရင်သမီးတွေကိုတတိယမိတယ်ခေါင်းပေါင်းတစ်ပတ်လေးညစ်ပတ်နေရင်သမီးမရှိဘူးလားလို့အမေးခံရတတ်တဲ့ရှိပါဘာကြီးဆန်မှာသမီး3 ယောက်ရှိတာပေါ့ဒါပေမဲ့ဆက်ပြကောင်းမှခေါင်းပေါင်းဖြူတယ်ဆိုတာကိုလည်းဘာကြီးဆန်မမေ့ပါဘူးလေဘာကြီးဆန်ဒါရီကိုမတွေးချင်ပါဘူးကိုဘဝကိုယုံကိုစတုံးကိုစီထဲခဲ့ရတဲ့ကာလတွေကြပါပကောတွားလီသူမဲ့တင်ကတော့သမီးတွေကိုဘိုင်းကောင်းကြောက်ပြီးအုပ်ထိန်နိုင်ခဲ့တယ်အမျိုးကောင်းသမီးလေးတွေပါသူတို့ခမညာလိမ္မာကြရှာပါတယ်အကြီးမခင်ကြီးကဘာကြီးဆိုင်တို့နားမှာနီးချော့ဖြာတွေလာသွင်းတဲ့တောင်တွင်းသားစိန်အောင်နဲ့လက်ထပ်ပြီးတော့တောင်တွင်းကိုပြောင်းသွားတယ်မဲတင်ပြောခဲ့တဲ့စကားဘာကြီးဆန်မှတ်မိနေသေးတယ်တရွာမပြောင်းသူကောင်းမဖြစ်တဲ့ကိုရင်ရဲ့စိန်အောင်လိုလူမျိုးဟာကျုပ်တို့သမီးကိုအငတ်ထားမဲ့လူမျိုးမဟုတ်ဘူးတော့စိန်အောင်ကတော့အငတ်ပြစ်မထားဘူးပေါ့မဲတင်ရဲ့ဒါပေမဲ့ခုခေတ်ကြီးထဲမှာစိန်အောင်ရဲ့နှီးချော့ဖြာတွေအစားဖျောင်းပစိုးတွေကော်စောတွေတုံးနေကြတာနင်မြင်စေချင်လိုက်တာဘာကြီးဆန်အတွေ့ကအလမမခင်စီရောက်သွားပြန်တယ်ခင်ကြီးကတော့ဟော်ရီမန္တလေးမှာပါပဲဘာကြီးဆန်နဲ့အတူနေတယ်သူ့ယောက်ျားကြော်အေးရစိုက်ကားနေတယ်အစားတော့ကတော့ကြော်အေးရလည်းဘာကြီးဆန်တို့နဲ့ဆိုင်နာနေခြင်းမိတ်ဆွေကြီးတယောက်ဖြစ်တဲ့ကိုဘတူသားပေါ့အခုတော့သူတို့လည်းဆိုင်ပြောက်မြေပြောက်ဘာကြီးဆန်ရထားတဲ့မြို့သစ်အင်္ဂလိပ်မှာပဲအတူစားအတူနေညီးတွေတအုပ်တမကြီးကြတဲ့လူပူကြီးမဖြစ်ချင်တာနဲ့ဘာကြီးဆန်ဟော်ရီအယုတ်ကလေးတွေလှုပ်ရောင်းနေတာပေါ့အရင်အနည်းလဲတိတ်မကုန်အိမ်မှာငိုးတုံမဲ့တဲ့ပြင်းထိုင်နေရတာတဲ့ဆိုင်ညီးတွေအတွက်မဖို့ရတယ်လေအငယ်မခင်တီကတော့ကန်ကောင်းတယ်ပြောရမလားကန်ဆိုးတယ်ပြောရမလားတော့ဘာကြီးဆန်မသိတော့ပါဘူးသူ့ယောက်ျားခေပညာတက်လေဒါပေမဲ့အလုတ်အကင်မဲရမရှိတာခတ်တာပေါ့ထီထန်လန်းလျှောက်ဘဘကြီးမင်းသားအယုတ်ကလေးတရုတ်ဘလောက်လဲရင်ဘာကြီးဆန်ရဲ့အတွေးစာတွေပြတ်တောက်သွားတယ်မော်ကြည့်လိုက်တော့သူ့မီးတွေလိုခက်ပေပေပုံစံလေးတွေ9 ချက်ပါကွယ်9 ချက်ကလေးကဘာကြီးဆန်လေးတန်းအတိုင်းတန်ရောင်လိုက်ပြောရင်နောက်ဆုတ်သွားတယ်မင်းသားရုပ်ကလေးကိုကျိုးဆွဲပြမဲ့ဘာကြီးဆန်လက်တွေကကလေးရဲ့ဝါလုံးလေးလိုဝိုင်းသွားတဲ့နှက်ခမ်းလေးကြောင့်လမ်းမှာပဲရက်တန့်သွားတယ်ဒီအဖြစ်မျိုးကလေးတွေခဏကြုံဘူးတွေ့တာမို့ဘာကြီးဆန်အဖို့ရိုးနေပါပြီလေ။အော်ငါမီးတို့ရဲ့ဒီနေ့အယုံရောင်းရတာတဲမဟန်ပါသလား။မဟန်ဆိုဘာကြီးဆန်လှည့်ရောင်းနေတဲ့ရက်ကွက်ကကလေးတွေလက်ထဲမှာငွေ9 ကျပ်ဆိုတာအရှာသာအဲ့ဒီတော့ဘာကြီးဆန်မြို့ထဲဘက်တွားရောင်းဖို့စိတ်ကူးလိုက်တယ်။ဘတ်စကားပေါ်ရောက်တော့အယုတ်ကလေးတွေကြိုးကြည့်မသွားအောင်လွယ်ကလေးကိုရှင်မပွေးဖိုက်ထားလိုက်တယ်။ဟောခမရကိုဘာဆန်မို့လားလူတယောက်ကလှမ်းနှုတ်ဆက်တာမို့ဘာကြီးဆန်မောကြည့်လိုက်တယ်ဒီလူကိုမြင်ဘူးတူလို့ရှိပေမဲ့ဘာကြီးဆန်မမှတ်မိဘူးအသက်ကြီးလာတော့မှတ်ညံကလည်းတဲနေခြင်းတကူအေးလေမန္တလေးမြို့ကြီးတဲ့မရောက်တာလဲအတော်ကြာမြင့်ပြီဟာမိဟောင်းဆွေဟောင်းတွေဆိုတာလဲဘယ်စီရောက်ကုန်ပြီမသိကိုဘာဆန်ခမရကြောက်ကိုမမှတ်မိဘူးလားအော်ကျုပ်မြင်းချံကကိုဘညိုလေဗျာခမားဆိုင်ရာဖောက်တယ်ကြီးလေဟာကိုဘညိုအေးဗျာကျုပ်ကိုခွင့်လို့ပါကျုပ်ဘာကြီးဆန်စိတ်တွေကအတိတ်ကိုပြန်ပြေးသွားသည်ကိုဘညိုဟာ
သူ့ရဲ့ရောင်းရင်မိတ်ဆွေဟောင်းကြီးကိုပါညိုရဲ့ကုံတွေကိုသူကဝယ်သူ့ကုံတွေကိုကိုပါညိုကဝယ်နဲ့လုပ်ငန်းကိစ္စရောငွေရေးကြေးရေးကိစ္စရောအကုန်စိတ်ချလက်ချဆက်ဆံခဲ့ကြသူတွေပေါ့ကိုပါညိုတို့မြင်းချန်ကထွက်တဲ့ချောင်းတောင်းအထည်ချမ်းတွေသူ့ဆိုင်မှာအစည်းလိုက်ပုံရောင်းခဲ့တာပေါ့ဟိုတုန်းကချောင်းတောင်းကွက်လို့ခေါ်တဲ့ကွက်တူလေးတွေအလွန်လူကြိုက်များတာအဖြူနဲ့အနက်ကွက်အဖြူနဲ့အစိမ်းကွက်အညိုနဲ့အနက်ကွက်လက်ရက်ထည်လေးတွေကဘာကြီးဆန်မျက်စီတဲ့ဝဲကနေပေါ်လာတယ်ကိုပါညိုတို့ချောင်းတောင်းထည်တွေရက်ကြသေးလားမရက်တော့ပါဘူးကိုပါဆန်ရချီစည်းတို့စိတ်ဆိုးရတာတို့နဲ့တွက်ချက်ကြည့်လိုက်တော့ဈေးကတိတ်မကြိုက်တော့ဘူးလေကျုပ်တို့ရဲ့လက်ရက်အထည်ချမ်းတွေကိုလူတွေကလည်းမဝေ့ကြတော့ပါဘူးဗျာဘာကြီးဆန်ရင်တဲဆွေးမိသွားသည်သမီးခင်ရဲ့စကားကိုလည်းနားထဲကြမိတယ်တရုတ်စာတွေဈေးလဲပေါ့တယ်ဝစ်လဲဝစ်ပြော်တယ်အဖေရဲ့ညီတို့အထည်တွေကဈေးသာပေါ်တာခိုင်မမခိုင်မဲအဖေရဲ့ဒါတော့ပေါ့ပင်ကိုငါတို့ဝတ်တဲ့ဟောဒီဖြင်းချမ်းထည်တွေများ450နဲ့ဒုံးခံတာအေးဆိုင်ပေါ်မှာချောင်းတောင်းကွက်ဖြင်းစေအထက်လိုက်ကြီးတွေကကိုကြိုက်တဲ့ခေါင်းစဉ်ထည်တွေကိုဟောတထဲဝတ်ခဲ့ရပုံများဝတ်လို့များအသားကြပလားဆိုမှဖြစ်နှုညံ့လို့ခမရမန်းတလေးကိုဘာလာလောက်တာလဲကိုပါညိုကျုပ်လားကျုပ်မဟာမုနိဖရာကြီးလာဖူးတာလေဩခမရကြည့်ရတာအတော်နွမ်းပါနေပုံပဲအခုခမရဘာလုပ်နေတယ်လဲကိုပါဆန်ဘာကြီးဆန်ပါဇက်ကအပြေမပေးချင်တာနဲ့လွယ်ရီထဲကစက္ကူမင်းသားလေးရုပ်ကိုထုတ်ပြလိုက်တယ်ကျုပ်ဒါလေးတွေလှုပ်ရောင်းနေတာပြောဆိုဘတ်စကားထိုးအရက်မှာကားပေါ်ကဆင်းဖို့ပြန်လိုက်တယ်ကိုပါညိုကသူ့လက်ကိုလှမ်းဆွဲပြီးနေပါအောင်ကိုပါဆန်ဟောဒီပစိုးလေးခမရကိုလက်ဆောင်ပေးလိုက်ပါစေကျုပ်ဝတ်နေကြလက်ကြံကျုပ်ဝတ်နေတဲ့လက်ကြံချောင်းထောင်းထဲကလေးပါကျုပ်ကအခုထိဝတ်တုံးမယ်ပစိုးလေးကိုလှမ်းယူပြီးကိုပါညိုကိုမျက်လုံးလေးနဲ့ပဲနှုတ်ဆက်လိုက်တယ်ဘတ်စကားပေါ်ကဆင်းတော့ဘာကြီးဆန်ကောင်းတဲ့မိုက်ခနဲ့ဖះဤတို့ရေရွရင်စက္ကူမင်းသားရုပ်ကလေးတွေကျိုးကျွေသွားကုန်ပလားစိုးရိမ်မိသွားတယ်မြင်မာလိုက်တဲ့တိုက်ကြီးတွေခန္ဓာကြီးကျယ်လိုက်တာကလည်းအလွန်မှာပဲလားဘာကြီးဆန်မျက်စိထဲမှာအရာရာဟာမယုံကြည်စရာကောင်းနေတယ်ဒါငါတို့ရဲ့မန္တလေးဟုတ်ပါရဲ့လားနိုင်ငံခြားကတိုင်းပြည်တစ်ခုများရောက်နေသလားမှတ်ရတယ်ပေါ်များလိုက်တဲ့ကားတွေကလည်းလမ်းတော်မကူးရဲပါလားဘာကြီးဆန်အယုတ်ကလေးတွေကိုရောင်းဖို့နေရရှာဖွေကြည့်မိတယ်နားခိုစရာတစ်ပင်တော့ကောင်းကောင်းမတွေ့ဘူးမတတ်နိုင်ပါဘူးဟောဟုတ်ကလေးတွေစော့နေတဲ့တိုက်ရိပ်မှာသွားထိုင်မှဘာကြီးဆန်လွယ်ကလေးကိုတမြေခွေထဲထည့်ရင်တိုက်ရိပ်မှာထိုင်ချလိုက်တယ်ကလေးတွေကဘာကြီးဆန်ကိုနားမလဲတယ်လို့ကြည်ကြတယ်ဘာကြီးဆန်ကလေးတွေကိုပြုံးပြပြီးလွယ်ထဲကစက္ကူမင်းသားအယုတ်ကလေးတွေကိုထုတ်လိုက်တယ်ကလေးတွေစိတ်ဝင်စားသွားကြပြီးဘာကြီးဆန်နားမှာလဲဝိုင်းအောင်လာကြတယ်ဘာကြီးဆန်ကကြနာနာထိုင်ပြီးမင်းသားလေးကိုကျိုးဆွဲကပြလိုက်တယ်။လွမ်းတော်မူလို့စာကိုစီတယ်။တိန်နီတိန်ဝါတိန်ပြရီတန်းပြန်တော့ဘယ်စီတို့ဘယ်ဝါတို့လွမ်းရပါတယ်။ညွန်းကစာပွဲကြပင်အိုင်ကြီးအလဲ။မင်းသားရုပ်ကလေးခြေမြောက်သွားလိုက်လက်မြောက်သွားလိုက်ကတာကိုကလေးတွေကသဘောကျကုန်တယ်။ဘဘကြီးအယုတ်တရုတ်ရောင်းပါ။ပန်းနုရောင်စားကားဝန်ကလေးနဲ့ကလေးမလေးတယောက်ယူလေးငါမီတရုတ်မှ9ချက်ကွက်ဟောဒီမှာကြည့်ဘာကြီးဆန်ကမင်းသားရုပ်ကလေးကိုထပ်ကပြလိုက်တယ်လွမ်းတော်မူလို့စာကိုစီးတယ်ဟင်ဘဘကြီးကလည်းအဲ့ဒီတချင်းလီလီမကြိုက်ပါဘူးကျိုးဆွဲရင်တန်လန်းကဘာကြီးဆန်လက်ကိုရက်လိုက်တယ်စူပုတ်ပုတ်မျက်နှာလေးနဲ့ကောင်မလေးကိုဘာကြီးဆန်ချက်လိုက်တာပါမမို့လေးတွေကလည်းဖောင်းပြီးမို့အစ်လို့ဖြူစွတ်နေတဲ့အသားရည်လေးတွေများနီရဲလို့ခြေချောင်းလက်ချောင်းလေးတွေဆိုတာများတန့်ပြီးဝဝကိကိလေးမိရဘာတချင်းကြိုက်လဲကိုကြိုက်တာကိုစိုးပြီးကရင်ကပေါ့ကွခလေးမလေးကရီးလိုက်တာမျက်စိပေါက်လေးတွေပိတ်သွားပြီးသွားချွန်ချွန်လေးတွေထွက်ပေါ်လာတယ်လီလီကအတဲတို့ဆိုတဲ့တချင်းပဲကြိုက်တယ်ဘာတချင်းလဲမိရဲ့ခလေးမလေးကလက်ခုပ်လေးတီးပြီးဆိုပြတယ်ဒါပေမဲ့ဘာကြီးဆန်နားမလဲပါဘူးဘာကြီးဆန်နားလဲတာကတော့ပတ်စံ5ချက်ပေးပြီးဝယ်သွားတဲ့မင်းသားဆက်ခုရုပ်လေးကသူနဲ့ဘလို့မှမလိုက်ရောညီတဲ့စောင်းအင်းတေးတန်တွေကြားမှာကိုယ့်ယူကာယပါသွားရှာတယ်ဆိုတာကိုပဲ
အပြန်လမ်းမှာဘိုင်းဆန်တစ်ခုလုံးနွမ်းခွေနေတယ်။လေးလံနဲ့ခြေလမ်းတွေနဲ့တလန်းချင်းလှမ်းခဲ့တယ်။အယုတ်လေးတွေတော်တော်ရောင်းလိုက်ရပေမဲ့ဘိုင်းဆန်ရှင်ထဲမှာပေါ့ပါမသွားဘူး။ပိုပြီးလေးလံနေတယ်။မြင်ခဲ့ရတဲ့မြင်ကွင်းတွေကြားခဲ့ရတဲ့စကားသံတွေပြီးတော့ဘိုင်းဆန်ရဲ့စကုမင်းသားရုပ်ကလေးတွေဟေးဟိုမှာအယုတ်တဲ့ကြီးပြန်လာပြီကွာခါတိုင်းရောင်းနေကြနေရာကကလေးတွေကဘိုင်းဆန်ကိုမြင်တော့ပြေးလာကြတယ်။အော်အယုတ်မဝဲနိုင်ရှာတဲ့ကလေးလေးတွေပါလား။ဘဘကြီးကျွန်တော်တို့မင်းသားရုပ်ကပြပါအောင်နော်။အေးကပြပါမယ်ကွယ်။တစ်ပင်ရိမ်မှာဘိုင်းဆန်ထိုင်းချလိုက်တယ်။ပြီးတော့ကလေးတွေကိုမင်းသားရုပ်ကလေးကျိုးဆွဲပြီးကပြလိုက်တယ်။နှစ်ခေါက်သုံးခေါက်လောက်ကပြနေရင်ဘိုင်းဆန်ရှင်တဲ့မောလာတယ်။အော်စက်ခုမင်းသားရုပ်ကလေးရဲ့ဘိုင်းဆန်ကဆုံးဖြတ်ချက်တစ်ခုကိုချပြီးကလေးတွေကိုကြည့်လိုက်တယ်။ကဲရော့ငါမီးတို့ဘဘအယုတ်တွေအလကားပေးမယ်တယောက်တစ်ခုစီယူကြဝမ်းသာအားရနဲ့ကလေးတွေဟာအယုတ်ကလေးတွေကိုယူကြတယ်ပတ်စံပေးမွေနိုင်တဲ့ပစ္စည်းတစ်ခုကိုအလကားရှာလို့ဝမ်းသာတာမျိုးမဟုတ်ဘူးသူတို့မျက်နှိုးတဲ့ပစ္စည်းလေးကိုသူတို့ရှင်မသိမ်းစိထားခွင့်ရကြလို့ထိုကဲ့သို့ဘာကြီးဆန်ထင်မိတယ်ကလေးတွေခမမျက်ရည်လေးတွေအောင်လဲလို့တနာစရာဘာကြီးဆန်ကိုယ်တိုင်လဲမျက်ရည်လေးတွေလဲလို့ပေါ့အယုတ်ကလေးတွေဝေပေးပြီးတော့ဘိုင်းဆန်လက်ထဲမှာအယုတ်တရုတ်ကျန်နေသေးတယ်။အဲ့ဒီအယုတ်ကလေးကိုတော့ဘိုင်းဆန်အိမ်ပြန်ယူခဲ့တယ်။အိမ်ပြန်ရောက်တော့ခေါင်းရင်းထရံမှာထိုးညှက်လိုက်တယ်။ငါအယုတ်မရောတော့ဘူး။ခင်ရီတို့သားမိတွေသူ့ကိုငေးကြည့်နေကြတယ်။ဘာမှနားမလဲတဲ့ပုံစံနဲ့ကြောင်စီစီဖြစ်နေတဲ့ခင်ရီကိုဘာမှရှင်းပြမနေတော့ပါဘူး။ဘာလို့လဲဆိုတော့ဘိုင်းဆန်မှာအားလုံးရှင်းသွားပြီလေ။အယုတ်မရောတော့ပေမဲ့စက်ခုမင်းသားရုပ်ကလေးတော့ဘာကြီးဆန်ကပြနေတော့လွမ်းတော်မူလို့စာကိုစီးတဲ့ဆက်လက်ပြီးတော့နွားတကောင်ဆိုတဲ့ဝိထုတိုလေးကိုဖတ်ပြပေးပါမယ်ရှင်အမကြီးမက်စပယ်လေးကိုရောင်းမဲကြလို့ငါစာရေးလိုက်တာပါမရောင်းပါနဲ့ငါတနာတယ်ညီတို့မမှွေနိုင်ရင်စိန်ချရတဲ့သူကိုအဖက်ပေးမှွေခိုင်းလိုက်ပါလုံးဝမရောင်ရဒါပါပဲမြတင်မန္တလေးစာကိုတကြောထပ်ဖတ်ပြီးစာရွက်ကိုခောက်လိုက်တယ်ပြီးမှစာရွက်ခောက်ပေါ်ကနေလိပ်စာထည့်ရေးလိုက်တယ်ဥတ္တရရွာထုံးငွေကြီးပေးပါခဲတံကိုစာရွက်ခောက်ပေါ်တင်ပြီးစလိတ်ခွက်ထဲပြောင်းမှုဖက်လိုက်ကိုမိညှိတယ်စလိတ်ကိုဖွာရင်မက်စပယ်လေးအကြောင်းကိုအကြီးမြတင်စဉ်းစားနေမိတယ်မနှစ်တုန်းကအကြီးမြတင်ရွာပြန်တော့ငွေမုံဆိုတဲ့နွားမကြီးမှာစီးကြီးနဲ့အဲ့ဒီနေ့ကနေ့လယ်လောက်ရွာကိုရောက်ပြီးရွာထဲပတ်လည်လိုက်တယ်။ညနေရောက်လို့ထမင်းစားတောက်ပြီးစကားတွေထိုင်ပြောကြတော့ငွေမုံမွေးပါလေရောဒီဇယ်စီမီခွက်ကြီးတွေဖျောင်းတိုင်မီတွေလက်နှိပ်ဓမီတွေနဲ့ဝိုင်းအောင်ကြည့်လိုက်ရတာမီးရောင်အောက်မှာဆွတ်ဆွတ်ဖြူနေတဲ့နွားကလေးအမလေးဟဲ့အမလေးကိုတောင်းအေးကအော်ပြောလိုက်တော့အကြီးမြတင်ရင်နဲ့ဖိုကနေတောင်ဖြစ်သွားသေးတယ်။နွားကလေးကိုပွေဖန်တွေထွေးပေးကြရင်အဲ့ဒီနေရာမှာတင်ထိုင်စကားပြောဖြစ်ကြတယ်။ငွေမုံကအလွန်သားမွေးတဲ့နမကြီးမနှစ်တုံးကရောင်းလိုက်တဲ့ငနီလေးအဲ့ဒါငွေမုံသားပေါ့ဒီတခါတော့ထူးထူးခြားခြားနမကလေးမွေးတယ်လေ။အကြီးငွေကြီးကအတန်လေးတဆာဆာနဲ့သူ့နမကြီးငွေမုံအတွက်ခုံယူပြီးပြောနေလိုက်တာ။အကြီးမြတင်ကတော့သားမွေးကောင်းတဲ့ငွေမုံထက်နီထွေးဖြူဥနေတဲ့နမလေးကိုပဲစိတ်ဝင်စားနေမိတယ်။အမကြီးဒီနွားမကလေးငါ့ကိုပေးပါလားငါမွေးချင်လို့အကြီးငွေကြီးကဘာမှမပြောဘူးပြောင်းမှုဖက်လိတ်ကြီးကိုပဲတွင်ဖွာနေတယ်။ညီတောင်းကျင်တလောက်တောင်းအေးငါပေးပါမယ်။ငါလာတဲ့ညမှာမွေးလို့ငါအတွက်အတိတ်နမိတ်ကောင်းတယ်။ပြီးတော့အမလေးမို့အဖြူရောင်လေးဆိုတော့ငါလိုချင်တယ်အေး။ဖွာရင်းကနေတချမ်းဆောင်သွားတဲ့ပြောင်းမှုဖက်လိတ်ရဲ့နှကန်းသားတွေကိုအကြီးငွေကြီးကလက်တွေးစွပ်ပြီးဖိလိုက်တယ်။မွေးကြကဟုတ်ပါပြီ။ညီကမန္တလေးနေတာနွားကလေးဘယ်နဲ့လုံးမတော့။အိုအေးညီတို့အဖက်မွေးပေးရမှာပေါ့။နွားကတော့ငါနွားပေါ့။အကြီးငွေကြီးကတစ်ချက်တွေစဉ်းစားလိုက်တယ်။ဒီလိုလို့အေးညီမချင်းတားတဲ့နာတဲ့တွက်မနေနဲ့။ညီတို့ကတင်ကြီးငါအပိုင်ပေးလိုက်တော့နွားကိုညီယူလိုက်မကောင်းဘူးလား။
မဟုတ်လဲအဲ့ဒီငွေတင်ကြီးကအရင်ငွေကြီးတို့ပဲအိတ်နေကြတာပါဒီကတင်ကြီးကအဘရဲ့အမွေကျွန်းကတင်ကြီးမန္တလေးတဲ့မဖြစ်ဘာမဖြစ်နဲ့ဆိုတော့ရွာမှာပဲတောင်းတင်နေတာဦးသားတွေကလည်းဒီကတင်ကြီးကိုလိုချင်နေတာဒါပေမဲ့အဘရဲ့အမွေလေးဆိုတော့ကဲပါအေးလဲပါငါနွားမလေးသာဖြစ်အောင်မွေးပေးဟုတ်ပလားကိုနွားမကလေးကလည်းဖြစ်ပြီးဆိုတော့နွားကလေးကိုအရင်များတင်သွားပွေတယ်အသွေးအမွေကလည်းအဖြူဆိုမှအဖြူကြီးမအကွက်အပြောက်ပေါ်ရင်တော့မသိဘူးအခုတော့အဖြူရောင်စပယ်ပန်းကလေးတစ်ပွင့်လိုပဲဟုတ်ပြီငါနွားမကလေးကိုမတ်စပယ်လို့နာမည်ပေးရမယ်အဲ့ဒီအစမတ်စပယ်လို့အမည်တွင်ပြီးရွာကိုပြန်တိုင်းငါနွားမလေးဟဲလို့အကြီးများတင်မှကြည်ရတာအမောအခုအရွယ်ကလေးရောက်လာမှသူတို့နွားတွေကိုမနိုင်လို့ရောင်းပြစ်ချင်လိုက်တဲ့လေမတ်စပယ်လေးရောင်းလို့ရတဲ့ငွေတယောက်တစ်ဝက်ကိုအကြီးများတင်ဘာလို့ရမလဲဆက်လိတ်ကိုခွက်ထဲပြန်ထည့်ပြီးစားကောက်ကလေးကိုအေးတောင်လှမ်းပေးလိုက်တယ်အမကြီးလက်ထဲတိတိချာချာထည့်လိုက်နော်စားဖက်ပြီးအကြီးငွေကြီးငိုင်းသွားတယ်သူကမန္တလေးမှာနေပြီးဘာမှသိတာမဟုတ်ဘူးနွားတကောင်မွေးရတာလွယ်တာမှတ်လို့နွားစာရှာနဲ့ရေဝင်ချိန်ဆိုပို့ဆိုးသေးလူကမှစန့်ရှာစားလို့ရသေးတယ်နွားစာကရှာလို့ရတာမဟုတ်ဘူးသူကအုတ်တရကိုမန္တလေးထင်နေတာအကြီးငွေကြီးပြောလဲပြောစရာပါရွာရီမာကမိုးခေါင်ရေရှာဖြစ်လိုက်တာနွားစာမျက်မပြောနဲ့ဘော့စကိုင်းပင်တွေညောင်ပင်တွေတောင်အလိုလိုကိုင်းချောက်ပြီးတိတ်ကုန်ကြတာပြီးခဲ့တဲ့နှစ်ကဝါဆိုဝါကောင်ရေကလည်းတအားတိုးချလိုက်တော့ရွာထဲမှာနွားတောင်ထားစရာမရှိဘူးအရှိတမိုင်လောက်ကဖောင်ကာကုံတွားထားကြရတယ်နွားစာကရှာမရနွားတွေကများနဲ့ရွာထဲမှာလည်းနွားတွေအသေးအပြောက်များလိုက်ကြတာအကြီးငွေကြီးအောင်နှစ်ထီးလေးတကောင်ရှော့သွားသေးရဲ့ပြီးတော့ကိုကမုတ်ဆိုးမှသမီးနှစ်ယောက်ကလည်းလဲတဲ့ဆင်းရနွားကြောင်ရနဲ့မနိုင်တော့ဘူးဆိုတော့နွားတချို့ရောင်းပြစ်မဲ့စိတ်ကူးပြီးမန္တလေးသွားတဲ့ကိုအေးတောင်မှားလိုက်တာကဲအေးတောင်ရေငါတို့နွားတွေကိုတော့ရောင်းပြစ်မှာပဲနှစ်အကြီးနွားကိုလည်းရွာတွေကအဖက်မွေးမဲ့သူရှင်ပြောလိုက်စမ်းပါကွယ်မန္တလေးကမမြတင်နွားမကလေးမွေးကြမလားလို့ဒါနဲ့ပဲမတ်စပယ်လေးဟာမေပုံတို့လက်ထဲရောက်လာခဲ့တယ်မေပုံတို့မှာနွားတစ်ကောင်မှအပိုင်းမရှိဘူးရွာတွေကမနိုင်တဲ့နွားတွေကိုအဖက်မွေးပေးတယ်နှိုးရောင်းစားတယ်နွားရှင်ကနွားပြန်လို့ချင်းရင်ဈေးဖြတ်ပြီးတစ်ကောင်တစ်ဝက်နဲ့ပြန်ယူသွားရောင်းရင်လည်းတစ်ယောက်တစ်ဝက်ပဲတကယ်လို့နွားမျိုးပွားလာရင်တန်ရတန်ကြီးဖြတ်ပြီးနွားရှင်ကတစ်ဝက်အံမွေးလာတဲ့နွားကိုနွားရှင်ကအပိုင်ပေါ့သူတို့ကအဖက်မွေးပဲပေါ့မေပုံတို့သားမိတွေကရွာထဲမှာနွားအဖက်မွေးပေးတာနာမည်ရတယ်နွားစာရှာကျွေးတယ်နွားကိုဂယုစိုက်တယ်နွားအမွေးကောင်းတယ်ပေါ့အဖက်မွေးနွားတွေအားလုံးထဲမှာမေပုံကတော့မတ်စပယ်ကိုအချစ်ဆုံးမေပုံရှစ်နှစ်သမီးလေးကလေးကနွားကြောင်လာတာအခုဆိုနွားကြောင်တက်တန်း9နှစ်ရှိပြီနွားတွေတစ်ကောင်ပြီးတစ်ကောင်မွေးတစ်ကောင်ထွက်တစ်ကောင်ဝင်နဲ့မွေးလာလိုက်တာစပယ်လိုဖြူဖွေးနေတဲ့နွားတစ်ကောင်မှမပါခဲ့ဘူးမတ်စပယ်လေးကတော့နမဲနဲ့လိုက်အောင်စပယ်ပန်းလေးလိုဖြူစင်တန့်ရှင်းတယ်နွားအုပ်ထဲမှာတခြားနွားတွေနဲ့ရောနေလဲမတ်စပယ်လေးကိုပို့ပြီးမြင်တာတယ်လှတယ်ဝတယ်ဒီတော့မတ်စပယ်လေးကိုမဲ့ပုံတိတ်ချစ်တယ်မတ်စပယ်လေးကတော့ဘာမှတိရှာတာမဟုတ်ပါဘူးအရင်တုန်းကအရင်ငွေကြီးရဲ့နွားစာချင်းမှာစားခဲ့တယ်အခုမဲ့ပုံတို့နွားစာချင်းမှာစားတယ်အရင်တုန်းကအရင်ငွေကြီးတို့နှစ်တင်းကုတ်ထဲကခြိတိုင်းမှာအိတ်ခဲ့တယ်အခုမဲ့ပုံတို့နှစ်တင်းကုတ်ထဲကခြိတိုင်းမှာအိတ်တယ်ဒါပေမဲ့အေယာဝတီမြစ်ကြီးတဲ့ကရေကိုတောက်ရတာချင်းကတော့အတူတူပါပဲနွားပိုင်ရှင်ကလည်းအကြီးများတင်ပါပဲမတ်စပယ်ကလေးမှဇီးရှိလာတော့မဲပုံမှာပျော်လိုက်တဲ့ဖြစ်ချင်းအရင်နွားတွေတုန်းကလိုနွားနိုးရမှာမို့နွားကလေးအန်းငွေရမှာမို့ပျော်တဲ့အပျော်မျိုးမဟုတ်ပါဘူးမတ်စပယ်ကမွေးမဲ့နွားကလေးကိုမဲပုံလိုချင်တယ်အထီးကလေးဖြစ်ဖြစ်အမကလေးဖြစ်ဖြစ်မတ်စပယ်လိုချောမှာပဲမတ်စပယ်ကကန်ကလည်းကောင်းလိုက်တာမတ်စပယ်မှာဇီးရှိလာမှနွားစာတွေကပေါ်လာတယ်မိုးကလည်းရွာတော့ညက်ကလေးတွေစိမ့်လို့ပေါက်လိုက်တဲ့မြေပဲယိုနှမ်းယိုတွေမဲပုံကတော့မတ်စပယ်ကိုပုံအောကျွေးတော့တာပဲမတ်စပယ်အရွယ်ရောက်လာကစားမဲပုံမှာဒုက္ခများရခဲ့သေးတယ်မဲပုံကအရွယ်ကလည်းငယ်နွားကလည်းမကြောက်တတ်နွားစာကလည်းရှားဆိုတော့တော်ရရညောင်ပင်ကြီးပေါ်တက်ပြီးညောင်ရွက်နှုတ်လေးတွေခူးကျွေးခဲ့ရတဲ့အထိရေဝင်တော့လဲအရှိဖောင်းကားကုန်းမှာပစိုးကလေးခြုံပြီးတစိမ့်မကြောက်တရေမကြောက်နွားဆောက်ခဲ့ရတယ်ဟဲ့တော်ပါတော့မဲပုံရဲ့နင်းငံကျွေးနေမက်စပယ်ဘိုက်ကြီးပေါက်ထွက်သွားပါဦးမယ်
တကယ်တည်းနွားစမြုပ်ပြန်မိုးလေးလဲချမအောင်ဟဲ့မေပုံရဲ့အမေမစောလာကဤသို့ပြောယူရတဲ့အထိပင်မတ်စပယ်ရဲ့ဗိုက်ထဲကနွားကလေးကလက်ကောင်းမှာအမှန်ပဲမတ်စပယ်ဇီးရှိပြီးဆိုကြတဲ့ကရွာမှာနို့စီချက်တဲ့သူတွေပေါ်လာတယ်ခါတိုင်းလိုတောင်ပိုက်ရွာကိုနွားနို့တွားရောင်းစရာမလိုတော့ဘူးနို့လာညင်မဲ့ကိုကလားကိုလည်းမျှော်စရာမလိုတော့ဘူးကိုပါတာညင်ကိုပါတာရောင်းဈေးကောင်းလဲရတယ်တကယ်ပဲမတ်စပယ်မွေးချလိုက်တော့နွားမကလေးအသွေးကတော့မတ်စပယ်လောက်မဖြစ်ဘူးအယောင်ကလေးကအနီလေးတန်းချင်တယ်ဒါပေမဲ့လှလိုက်တဲ့နမကလေးမျက်လုံးကြီးတွေများဝိုင်းပြီးဆိုးလို့မျက်ဝန်းတွေကလည်းညှို့ရီလို့အမေမတ်စပယ်ရဲ့သမီးလေးကိုထွေးညိုလို့နာမည်ပေးရအောင်မဲပုံကထွေးညိုတဲ့ထွေးညိုကလေးကမတ်စပယ်ငယ်ငယ်တုန်းကအတိုင်းပဲချစ်စရာတသွေးတမွေးကြီးအကြီးများတင်ရွာကိုရောက်တော့ထွေးညိုကလေးကိုကြည့်ရင်နွားကလေးကတနာစရာလေးအေးထွေးညိုဆိုတော့မဲပုံရေဒီတခါမတ်စပယ်မွေးရင်တစ္ဆာလို့မှဲ့ရအောင်ထွေးညိုမှာကလေးရှိသေးသည်အကြီးများတင်ကနောက်နွားလိုချင်နေပြီရီးမြတင်တိတာစရန်အကြောင်းကြားအပ်ပါတယ်မတ်စပယ်တို့တာအမိကိုရီးငွေကြီးတို့ကပြန်မွေးမယ်ဆိုပြီးကျမတို့စီလာတောင်းနေတယ်အဲ့ဒါရီးမြတင်သဘောထားကိုပြောပါမေပုံကတော့ငိုနေတယ်တော်သေးပြီးစောလှဥတရရွာအကြီးမြတင်ကစာဖတ်ပြီးဘလို့ဖြစ်တာလဲအေးတောင်းရဲ့ကိုအေးတောင်းကနို့စီကုန်တယ်ဆိုတော့မန္တလေးနဲ့ဥတရကိုကူးနေရတဲ့သူမဟုတ်လားကူတိုင်းလူကြုံလှမ်းမာတာတို့လူကြုံပေးတာတို့ကကင်းခဲ့တဲ့အထက်မှာအကြီးများတင်ရဲ့နွားတဲ့အဖို့အယူကတော့အခောက်တိုင်းပါဆိုပါတော့စောလှပြောတာကတော့အကြီးငွေကြီးတို့ကငါညမနွားငါပြန်မွေးမယ်ဆိုပြီးလာတောင်းတာတဲ့စောလှတို့ကလည်းမပေးချင်ဘူးလေအခုဆိုစပယ်ကနို့ထွက်ကောင်းတော့တညို့3ပိတ်တာလောက်ရနေတာအဲ့ဒါအကြီးငွေကြီးတို့ကလည်းစွတ်တောင်းစောလှကလည်းမပေးဆိုတော့ခွန်းကြီးခွန်းငယ်စကားများကြတာပါပဲဒါကတော့ကွယ်ငငယ်လေးတွေကမွေးလာတဲ့စောလှတို့လက်ထဲကနေအန်ယူပြီးအမကြီးတို့ပေးလို့ဖဲကောင်းပါမလဲကဲငါစာရေးလိုက်ပါမယ်အကြီးများတင်လဲစာတစ်စောင်ကောက်ရေးလိုက်သည်စောလှမယ်ပုံငါစာရေးလိုက်တယ်ငါနှမလေးတွေကိုညီတို့ပဲဆက်မွေးပါငါစာကားမရပဲဘသူမှမပေးနဲ့ဒါပါပဲမြတင်ဒါနဲ့ပဲမစောလှကအကြီးမြတင်စာကိုကင်ပြီးငါမပေးဘူးမပေးတော့အကြီးငွေကြီးတို့သားမီးတွေကမခံချင်ဖြစ်လာတယ်ဒီတော့လေကိုကြီးတောင်တော်မနှက်ဖြန်မန္တလေးသွားမှာဆိုရော့ဒီစာတော့ကိုပေးလိုက်ဆိုပြီးအကြီးငွေကြီးရဲ့သမီးမထိုက်ကစာလန်းပေးတယ်တော့ကျမတို့မှာနွားမရှိတော့ဘူးအဲ့ဒါကြောင့်တော့နွားတွေကိုပြန်မွေးချင်တယ်အတွင်ထရန်အပြင်မကားချင်ပါနဲ့တော့ကျမတို့မွေရရင်တော့နိုစားရမှာပါမိထိုင်ဥတရကြီးရွာစာအုပ်ဖတ်ပြီးအကြီးများတင်တပြင်းချမိတယ်ဒီစာကတော့စောလှတို့ပေးလိုက်တဲ့စာကိုကြီးတောင်းကနောက်ထပ်စာတစ်စောင်ကိုထုတ်ပေးလိုက်တယ်ရီးမြတင်မတ်စပယ်တို့သားမိကိုကြီးငွေရီတို့ကဇွတ်လာဆွဲနေတယ်ကျမတို့ကရွာလူကြီးတွေနဲ့တိုက်ထားတယ်လူကြီးတွေကခေါ်မေးတော့မတ်စပယ်ကသူတို့နှမငွေမှုတ်ကမွေးထားတဲ့နွားတဲ့ရီးမြတင်နွားမဟုတ်ဘူးတဲ့အဲ့ဒါရွာလူကြီးတွေကရီးမြတင်ရှိကလွှဲစာလိုချင်တယ်တဲ့ရီးမြတင်ကိုအေးတောင်နဲ့စာလွှဲပြီးရေးပေးလိုက်စေချင်တယ်မေပုံကတော့ထမင်းအောင်မစာနိုင်ဘူးစောလှဥတရကြီးရွာအမကြီးတို့ကသူတို့နွားလို့ပြောတဲ့လားအေးတောင်ဟုတ်တယ်ဟဲ့ရီးမြတင်အဲ့ဒါငွေမှုံကမွေးတဲ့နမတဲ့ဒီတော့လူကြီးတွေကအကြီးများတင်စီကနေအကျိုးအကြောင်းနဲ့လွှဲစာတစားသူတို့ကိုရေးပေးလိုက်လို့မှားလိုက်တယ်အကြီးများတင်စိတ်တို့သွားရသည်ပြီးတော့ကလည်းသူတို့ပြန်လို့ကျွန်တော်လဲသူတို့ပြီးတော့ကတင်နဲ့နွားကလေးပေါက်စကလေးကအသေးအချာလဲထားခဲ့တာကိုသူတို့နွားတယ်လားဘယ်ကအမကြီးတို့နွားရမှာလဲနမကလေးမွေးတော့နှစ်နောက်ရှိသေးတယ်မဟုတ်လားငါကတင်ကြီးနဲ့အပိုင်လဲတာလို့သူပဲပြောခဲ့တာလေကိုတာတွန်းလဲရှိတယ်အဲ့ဒါနင်းနဲ့ကိုတာတွန်းတက်သေးပဲငါလွှဲစာရေးပေးလိုက်မယ်ဥတရကြီးရွာလူကြီးမင်းများတိတာစေရန်စောလှတို့လက်ထဲမှာရှိတဲ့နွားနှစ်ကောင်မှာကျမဒေါ်မြတင်ဤနမနှစ်ကောင်သာဖြစ်ပါတယ်မတ်စပယ်မွေးချင်းတထောင်တာလောက်အရွယ်ကတဲ့က
ကျမပိုင်ကတင်နဲ့လဲခဲ့တာပါဦးတာထွေးနဲ့အေတောင်တက်သေးရှိတယ်၎င်းနှမနှစ်ကောင်အားစော်လှတို့ကိုပဲစက်မှွေခိုင်းမှာပါယခုအချိန်မှစ၍ကျမနှမတွေကိုလူကြီးမင်းများကိုအပ်ပါတယ်အဆဆအရာရာလူကြီးမင်းများကတာဝန်ယူပေးပါမြတင်မန္တလေးအကြီးမြတင်ရဲ့လွှဲစာကိုဖတ်ပြီးကျေးရွာလူကြီးဦးစာမီတယောက်စိတ်အိုက်သွားတယ်နမကြီးငွေမုံမွေးခဲ့တဲ့ကသူမသိခဲ့ရဘူးကတင်နဲ့လဲတာလည်းသူမသိခဲ့ဘူးဘသူနွားကိုဘသူကအဖက်မွေးပေးတယ်ဆိုတာလည်းမသိခဲ့ဘူးအခုတော့အကြီးမြတင်ကအဆဆအရာရာသူ့တာဝန်နဲ့အဲ့ဒီတော့ကတင်ကြီးကိုကျုပ်ကလိုချင်လို့ကျုံနွားနဲ့လဲပါလို့မမြတင်အောင်ပြောသေးတယ်အဲ့ဒီဟာကျုံနွားနဲ့မလဲပဲနဲ့မငွေကြီးနွားနဲ့လဲသွားတာဟုတ်တယ်နော်အေးတောင်ဦးတာတုံးကတက်သေးအဖော်လှမ်းကြီးတော့ကိုအေးတောင်ကအော်အဲ့ဒါတော့ဟုတ်တယ်ကိုအေးတောင်မကလွဲစာထဲမှာပါလို့သာလာရတာသူကနှစ်ဖက်စလုံးရဲ့အမျိုးအရင်ငွေကြီးတို့ဘက်ကအဖေဘက်နှစ်တော်၍စောလာတို့ကအမေဘက်နှစ်တော်သည်ဘသူဘက်ကမှသူမလိုက်ရဲပါဦးတာတုံးနောက်ကအသားကလေးသာရှော့လိုက်ရတော့သည်ဒါနဲ့ပဲဦးစာမီကအရင်မြတင်ရဲ့လွှဲစာကိုပြပြီးအရင်ငွေကြီးတို့ကိုရှော့ပေးဖို့ပြောရတယ်ဒါပေမဲ့အရင်ငွေကြီးရဲ့သမီးမထိုက်ကအိုးဘာပဲဖြစ်ဖြစ်ကျုံမန်းတလေးကိုတွားမယ်ဒေါ်တော့ကိုပြောပြီးမက်ဆက်ပဲကိုမရရအောင်ပြန်ယူမယ်မဆောလာကလည်းအကြီးမြတရားမပေးပါဘူးဆိုတဲ့ဟာကိုတကယ်တည်းလိုမလိုချင်လွန်းရဲ့တော့ထို့သို့လို့တော့ဦးစာမီရဲ့ဝိုင်းထဲမှာနဲ့တက်လိုက်ကြပုတ်လိုက်ကြတာစုညံလို့ဦးတာတွန်းကတော့ဈားတဲ့ကဝိုင်းဝန်းဖြန့်ဖြေရင်းဦးစာမီနဲ့ကြံရစ်ခဲ့တယ်ကိုအေးတောင်းကတော့ဟိုကြီးဒီကြီးနဲ့ရံမွဲကြားကနေအတာကလေးလစ်ထွက်ခဲ့တယ်ဟုတ်တယ်လေသူဘာမှမပြောချင်တော့ဘူးမန္တလေးနဲ့ဥတ္တရရွာနဲ့မန္တလေးပေးစာယူစာလောက်ရတာပဲသူအတော်စိတ်ညစ်လာပြီးနှစ်ဖက်စလုံးကိုမဲတင်ရတာလဲဘေးကျော်တွေများတင်းလို့ဒီနွားပြဿနာမအေးမချင်းသူမန္တလေးကိုမသွားတော့ဘူးလို့ဆုံးဖြတ်လိုက်တယ်မစပယ်တို့သားမိကတော့ရွာထိပ်ကတစ်ပင်ကြီးအောက်မှာအေးစစ်စစ်ပါပဲစားထားတဲ့မြက်ကလေးတွေကိုစမြုပ်ပြန်နေလိုက်တာပစောင်မှာအမြုပ်တွေစီးလို့သူတို့အတွက်နဲ့ဘသူတွေဘာဖြစ်နေကြလဲဆိုတာမသိကြပါဘူးဒါတွေကလည်းလူကိစ္စတွေကိုကိုအေးတောင်တယောက်ကတော့ရွာမှာပဲနှုတ်စီချမ်းနေတယ်နှုတ်စီကုံတယ်မလုပ်တော့ဘူးတဲ့ကြံရှိနေတဲ့ဝတ္ထုတိုလေးတွေကိုနောက်နေ့မှဆက်လက်ပြီးတော့တင်ဆက်ပေးပါမယ်ရှင်အဆုံးထိနားဆင်ပေးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်